ကန်ရှိဥစွာတရဏဂုံသီလစောင့်တည်ပြီးတဲ့နောက်သင်တန်းကိုစလိုက်ကြအောင်ဒီနေ့အားဖြင့်အမေရိကန်စန်တော်ချိန်အနေနဲ့1384ခုနှစ်နှစ်ဦးတကူလာပြည့်ကျော်9ရက်ခရစ်နှစ်2022ခုနှစ်အေပီလ24ရက်တနင်္ဂနွေနေ့ညနေညချမ်း9:42မိနစ်အချိန်အမေရိကန်ပြည်ထောင်စုကယ်လီဖိုးနီးယားပြည်နယ်ဆန်ဖရန်စစ္စကိုဘေးအေရီးယားဒေးလီစီးတီးမြို့မှာရှိတဲ့ထေရဝါဒဓမ္မအသင်းကဆင်ရင်ကျင်းပတဲ့အပတ်စဉ်ဓမ္မသင်တန်းဖြစ်ပါတယ်။ဒီတနင်္ဂနွေဓမ္မသင်တန်းမှာဦးဇင်းတို့အနေနဲ့ဗုဒ္ဓခေတ်တမိုးအောင်တရားပုဂ္ဂိုလ်ကျော်များဆိုတဲ့ကောင်းစဉ်နဲ့သင်တန်းခေါ်ကြနာကြနှလုံးသွင်းကြပါမယ်။အဲ့တော့ဦးဇင်းတို့ဒီသင်တန်းကိုအခုသင်ရတယ်ဆိုတာကအခုထေရဝါဒဓမ္မအသင်းမှာအပတ်စဉ်တနင်္ဂနွေသင်နေတဲ့ဆရာတော်လေးကျမ်းမာရေးရခိတ္တနာယူရမှာဖြစ်လို့ငါးဘက်လောက်ဦးဇင်းတို့ကူညီပေးပါအောင်သင်တန်းပို့ချပေးပါအောင်လို့ထေရဝါဒဓမ္မအသင်းကကိုသက်တို့မတ်ဆန္ဒတို့ကအကူအညီတောင်းလာတဲ့အတွက်ဦးဇင်းတို့လည်းပဲဒီဘက်မှာအစာဝါးတွေနေပါတဲ့ချိန်မို့လို့အခုဒီသင်တန်းငါးဘက်ကိုဒီကောင်းစဉ်နဲ့တင်ရနာကြနှလုံးသွင်းကြပါမယ်ဦးဇင်းဒီဗုဒ္ဓခေတ်တမိုးအောင်တရားပုဂ္ဂိုလ်ကျော်များဆိုတာဧတရေယပုဂ္ဂိုလ်တွေအကြောင်းဖြစ်ပါတယ်ဒီဧတရေယပုဂ္ဂိုလ်တွေအကြောင်းတင်ဖြစ်တာကဒီထေရဝါဒဓမ္မအသင်းမှာ2019-2018ကကြွလာတဲ့ချိန်မှာတင်တန်းပို့ချဖို့ဘာကောင်းစင်နဲ့တင်ရမလဲအဲ့ဒီလိုစဉ်းစားလိုက်တဲ့အခါဒီဧတရေယအရှင်မြတ်ဒီအကြောင်းနာယူကြရမယ်နှလုံးသွင်းကြရမယ်ဆိုရင်လက်ရှိတရားအားထုတ်နေတဲ့ပုဂ္ဂိုလ်တွေပဲဖြစ်ဖြစ်တရားအားမထုတ်နိုင်သေးလို့ဘဝထဲမှာနေတဲ့ပုဂ္ဂိုလ်တွေပဲဖြစ်ဖြစ်ဒီဧတရေယအရှင်မြတ်ကြီးတွေဧတရေယပုဂ္ဂိုလ်သူတွေရဲ့ဘဝဖြစ်စဉ်တွေကမိမိတို့အတွက်အဖို့တန်တဲ့အသည့်တွေအဖို့တန်တဲ့သင်္ကန်းစာတွေအဖို့တန်တဲ့နှလုံးသွင်းကောင်းနေရနိုင်နေဒီအရှင်မြတ်ကြီးတွေနှလုံးသွင်းကြင်ကြံတဲ့အတိုင်းသူတို့ဟောကြားတဲ့အတိုင်းမိမိတို့ရဲ့ဘဝလေးတွေကိုတရားနဲ့ငြိမ်းချမ်းအောင်အေးချမ်းစွာနေနိုင်လိမ့်မယ်ဒီရည်ရွယ်ချက်နဲ့ဒီဧတရေယပုဂ္ဂိုလ်ကျော်များအကြောင်းကိုသင်ဖို့အဲ့ဒီတော့ကဆုံးဖြတ်ပြီးတော့သင်ခဲ့ပါတယ်အဲ့ဒီမှာပထမသင်စဉ်တော့ကအဲ့ဒီမှာဧတရေယယဟန္တာအရှင်မြတ်16ပါးသင်လို့ပြီးခဲ့ပါပြီ။အဲ့တော့ဧတရေယတဲ့ပုဂ္ဂိုလ်ကြီးဆိုတာယဟန္တာက40နဲ့ယဟန္တာက41ပါးရှိပါတယ်။ယဟမဘိက္ခုနီထေရီမကြီးတွေက73ပါးရှိပါတယ်။ဧတရေယတဲ့အမျိုးသားဥပါဒကတွေက11ယောက်ရှိပါတယ်။ဧတရေယတဲ့အမျိုးသမီးဥပါတိကာမ10ဦးရှိပါတယ်။အဲ့တော့ထေရဝါဒဓမ္မအသင်းမှာသင်တဲ့သင်တန်းမှတ်စုလေးတွေကိုဓမ္မဗီဒီဆရာကြီးကစာအုပ်ထုတ်အောင်အဲ့ဒီထေရဝါဒဓမ္မအသင်းကအသင်းသူအသင်းသားတွေကလည်းသင်ပြီးတဲ့အခါမှတ်တမ်းလေးကြံအောင်သင်တန်းမှတ်တက်လိုက်ရတဲ့ပုံကိုယ်လေးလေ့လာခွင့်ရအောင်စာအုပ်လေးထုတ်ဝေပေးပါဆိုတာနဲ့ဦးဇင်းလည်းဧတရေယပုဂ္ဂိုလ်ကျော်များစာအုပ်ကိုပထမတွဲအဲ့ဒီထေရဝါဒဓမ္မအသင်းမှာသင်တဲ့16ပါးအကြောင်းအရာနဲ့ပထမတွဲစတင်ထုတ်ဖြစ်ပါတယ်စာအုပ်ရဲ့နာမည်ကိုဓမ္မပိရိဆရာကြီးကဧတရေယပုဂ္ဂိုလ်ကျော်များဆိုတော့နာမည်ကရိုးတယ်กว่าတဲ့အဲ့တော့ဗုဒ္ဓခေတ်တမိုးအောင်တရားပုဂ္ဂိုလ်ကျော်များလို့အဲ့ဒီလိုနာမည်ပေးဆိုတာနဲ့ဆရာကြီးပေးထားတဲ့နာမည်နဲ့စာအုပ်ထုတ်ဖြစ်သွားတာပါဟုတ်တယ်လေဧတရေယပုဂ္ဂိုလ်တွေဆိုတာလဲတမိုးအောင်မှာတယောက်ပဲရှိကြတာပေါ့ဥပမာဆိုတော့ပညာရာမှာဧတရေဆိုရင်အရှင်သာရိပုတ္တရာမြတ်စွာဘုရားပြီးရင်ဉာဏ်တော်အကြီးဆုံးပညာရာမှာသူတစ်ပါးပဲရှိတော်မူတာပေါ့တကူရမှာဆိုလို့ရှိရင်လေဧတရေယတဲ့အရှင်မောက္ကလဟာသူမတူအောင်တော်တဲ့ပုဂ္ဂိုလ်တမိုးအောင်မှာတယောက်ပဲရှိတာဒါကြောင့်ဆရာတော်ပေးတဲ့ခေါင်းစဉ်လေးဟာသိမြတ်ပါတယ်ဖရာဆိုပြီးတော့ဗုဒ္ဓခေတ်တမိုးအောင်တယောက်ပုဂ္ဂိုလ်ကျော်များဆိုတဲ့ခေါင်းစဉ်နဲ့အစာအုပ်ထုတ်ဖြစ်ပါတယ်အဲ့တော့ထေရဝါဒဓမ္မအသင်းရဲ့ကျေးဇူးကြောင့်ဦးဇင်းဟာအဲ့ဒီကိုလာပြီးတော့သင်တဲ့မပို့ချနိုင်ပေမဲ့ဒီဧတရေယပုဂ္ဂိုလ်ကြီးအကြောင်းကိုဆက်ပြီးတော့ရေးဖြစ်လိုက်တာအခုဆိုရင်ဧတရေယတဲ့
ယဟန်တော်ဒီအကြောင်းကို၃တွဲပထမတွဲဒုတိယတွဲတတိယတွဲ၃တွဲနဲ့ရိုက်နှိပ်လို့ပြီးပါပြီ။အခုစတုထတွဲကဧဒရေရတဲ့အမျိုးသမီးယဟန်တာထေရီမာကြီးတွေ73ပါးဖြစ်ပါတယ်။အဲ့ဒီ73ပါးအကြောင်းကိုစတုထတွဲအနေနဲ့ရိုက်နှိပ်ခဲ့ပါတယ်။အဲ့ဒီစတုထတွဲတွေကအကြောင်းအရာတွေကိုပဲသင်ပေးပါလို့တက္ကကုသက်ကလျှောက်ထားတောင်းပန်လို့တဲ့နန်းသူတွေကြည့်လိုက်တော့လည်းပဲအများအားဖြင့်အမျိုးသမီးတွေကြီးဖြစ်နေတာဆိုတော့အမျိုးသမီးတွေဂုံပြုတဲ့အနေနဲ့အမျိုးသမီးတွေဦးစားပေးတဲ့အနေနဲ့ယဟန္တာထေရီမကြီးတွေအကြောင်းကိုဒီတစ်ပတ်သင်ပါမယ်။အဲ့တော့ဘုန်းကြီးညီတော်ကဧဒရေရတဲ့ပုဂ္ဂိုလ်တွေအကြောင်းအမျိုးသားဥပါဒကတွေအကြောင်းရေးမလို့မရေးခင်ဒီထေရီမကြီးတွေရေးပြီးတဲ့အချိန်မှာအကြောင်းမညီညွတ်လို့အစာရည်နဲ့ပန်ကရီးယားရောင်ပြီးတော့ဆေးရုံတက်လိုက်ရတယ်။အဲဆေးရုံတက်လိုက်ရတော့အမေရိကန်ကလည်းပဲအဲဒီကတက္ကသကမတွေအကုန်လုံးစိုးရင်ပြီးတော့ပန်ကရီးယားဆိုတော့စတိကျော့သွားအမှတ်ရပြီးဒုဖုံကြီးနဲ့အသက်ရှင်မှာမဟုတ်ဘူးဆိုပြီးတော့ပူပန်ကြကုန်တယ်ထူရတယ်။အဲတော့ဆေးဘဝကတွေလည်းအဲဒီကလှမ်းလှူလိုက်တာဒေါ်လာ1000ကျော်နဲ့တူတယ်။အဘယ်ဆေးရုံဖြစ်ဖြစ်သွားကုရုံမှာဖရားဆိုပြီးတော့လှမ်းလှူကြတယ်။ဒါတော့လေဒီကဗမာပြည်ကရန်တက္ကသကမတွေရောအမေရိကန်ကတက္ကသကမတွေရောစုပေါင်းလှူဒန်းနဲ့ဈေးဘူးနဲ့ဦးစင်ဈေးကူတာအခုကျမ်းမာရေးကျွန်တော်ပြန်ကောင်းလာပါပြီ။အဲ့ဒီပြီးတာနဲ့အေးငါအသက်မရှိဘဲနေလိမ့်မယ်တော်ကြံဒီဧဒရေယပုဂ္ဂိုလ်ကြီးအကြောင်းရေးတာမပြီးဘဲနေလိမ့်မယ်ဆိုပြီးတော့ကျမ်းမာရေးပြန်ကောင်းလာတာနဲ့ဧဒရေယတဲ့အမျိုးသားဥပါဒက10ဦးအကြောင်းရေးတာအခုပြီးသွားပါပြီ။အဲ့ဒါပင်စမတွေအနေနဲ့အခုပုံနှိပ်လို့ပြီးပါပြီ။မကြခင်စာအုပ်ထွက်ပါမယ်။အခုနောက်ဆုံးဧဒရေရတဲ့အမျိုးသမီး10ဦးအကြောင်းအခုဘုန်းကြီးရေးနေပါတယ်5ဦးပြီးပါပြီ5ဦးဆက်ရေးပြီးရင်တော့ဒါဧဒရေရတဲ့တမိုးရောက်တရားပုံကိုယ်ကြီးအကုန်ပြည့်ပြည့်စုံသွားမှာဖြစ်ပါတယ်ဒါတော့ဦးစင်ဗုဒ္ဓခေတ်တမိုးရောက်တရားပုံကိုယ်ကြောင့်များနဲ့ပတ်သက်ပြီးတော့ထေရဝါဒဓမ္မအသင်းသူတင်းသားတွေရဲ့ကျေးဇူးကြောင့်ဒီစာတမ်းပြည့်စုံဖြစ်သွားတယ်ဒီစာအုပ်ရေးဖြစ်သွားတယ်ဆိုတဲ့အကြောင်းလေးတင်နန်းသူတင်နန်းသားတွေရောအဲ့ဒီတင်တန်းမှာပါဝင်ဆောင်ရွက်နေတဲ့ကုသိုလ်ယူနေရတဲ့တာဝန်ရှိပုဂ္ဂိုလ်တွေရောဝမ်းသာရအောင်လို့ဒါဦးစင်းတို့ကြိုတင်တင်တန်းမိတ်ဆက်နေနဲ့ပြောကြားခြင်းဖြစ်ပါတယ်။ကဲဒါကြောင့်တင်တန်းစလိုက်ကြရအောင်ပေါ့နော်။အဲ့တင်တန်းစလိုက်တော့ဒီနေ့မိတွေတော်မှာပဇာပတိဂေါရမီခြေဒီမာကြီးကြောင်းနဲ့ဘုန်းကြီးတို့စပါမယ်။အဲ့တော့မိတွေတော်မှာပဇာပတိဂေါရမီခြေဒီမာကြီးအကြောင်းကိုဦးစင်းအပိုင်း3ပိုင်းနဲ့တင်ပြပါမယ်။ပထမအတိတ်ဘဝပါရမီဖြည့်ဖို့ဒုတိယပစ္စုပန်နောက်ဆုံးဘဝဖြစ်ပုံနေနဲ့နောက်ဆုံးပရိနိဗ္ဗာန်စံကန်းဆိုပြီးတော့အပိုင်း၃ပိုင်းခွဲပြီးတော့ဒီနေ့သင်တန်းကိုဦးဇင်းတို့နာယူကြနှလုံးသွင်းကြပါမယ်ပေါ့နော်အဲ့တော့မေတုကျော်မဟာပဇာပတိဂေါရမီဆိုတာရတ္တိညူဧဒရက်ကိုရရှိခဲ့တာဖြစ်ပါတယ်ရတ္တိညူဧဒရက်ဆိုတာကရတ္တိနဲ့ညူနှစ်ခုကိုပေါင်းထားတာပါရတ္တိဆိုတာကနေရတီလို့ပြောတာပါပဲညူဆိုတာကတိတာဘယ်လိုနေရတီကိုတိတာလဲဆိုရင်ယဟန်ဖြစ်တဲ့နေရတီမြတ်စွာဘုရားခွင့်ပြုချက်နဲ့ဒေခုနီယဟန်ဖြစ်ကိုရပြီးတော့ယဟန်ဖြစ်တဲ့ချိန်ကနေယဟန်သိခါကြီးကြင်ကြံအထုတ်ခဲ့တဲ့နေရတီကိုတိတဲ့ပုံကိုယ်တွေထဲမှာအရှိကြဆုံးတိတဲ့ပုံကိုယ်ပေါ့ဘာလို့လဲဆိုတော့သူ့တဲ့အရင်ယဟန်ဖြစ်တဲ့ပုံကိုယ်မှာမရှိတာ तू ကပထမအဦးဆုံးယဟန်ဖြစ်ခဲ့တာဆိုတော့ယဟန်ဖြစ်ပြီးတော့ယဟန်သိခါကြီးကျင့်တဲ့နေရတီကိုပြန်လဲရေတွက်ပြီးကြည့်လိုက်တဲ့အခါအရှိကြဆုံးတိတဲ့အရာမှာဘသူနဲ့မှမတူအမြင့်မြတ်ဆုံးပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်မြတ်စွာဘုရားကရတ္တဉ္စဧတရက်ပေးပြီးတော့ချီးမြှောက်တော်မူခဲ့တာဒါကြောင့်မေတ္တရောမဟာပဇာပတိဂေါရမီဟာယဟန်ဖြစ်တဲ့တိတ်ခါတွေယဟန်ဖြစ်တဲ့ဝါတွေဓာတွေကိုတိတဲ့ပုဂ္ဂိုလ်တွေထဲမှာအသာဆုံးအမြတ်ဆုံးဆိုတဲ့ရတ္တဉ္စဧတရက်ရထေရီမာကြီးဖြစ်ပါတယ်အဲ့ဒါဒီထေရီမာကြီးရဲ့အတိတ်ဘဝပါရမီအကြောင်းတွေကိုဖော်ပြတဲ့အခါနှစ်ခုတွေ့ပါတယ်အဲ့တော့ဘရုမုဒ္ဒရာမြတ်စွာဘုရားထံတော်မှာကုသိုလ်ကောင်းမှုပြုပြီးတော့မှရတ္တဉ္စဧဒရက်ရရှိလိုပါကြောင်းစုပန်ခဲ့တာပေါ့အဲ့တော့ဘရုမုဒ္ဒရာမြတ်စွာဘုရားဆိုတာလွန်ခဲ့တဲ့ကဘာတသိန်းကပွင့်တော်မူခဲ့တဲ့မြတ်စွာဘုရားပါဒါကြောင့်ဧဒရက်ရတဲ့ပုဂ္ဂိုလ်ဒီအများစုဟာဧဒရက်ရတဲ့ပုဂ္ဂိုလ်ဒီအများစုဟာကဘာတသိန်းပါရမီဖြည့်ကြရပါတယ်အဲ့တော့ကဘာတသိန်းကာလမှာပွင့်တော်မူတာကလည်းဘုရုမုဒ္ဒရာမြတ်စွာဘုရားမို့လို့
ဣဒြေရတဲ့ပုဂ္ဂိုလ်ကြီးအကြောင်းကိုကြည်ညိုရတဲ့အခါအရှင်သာရိပုတ္တရာနဲ့အရှင်မောက္ကလံကလွဲရင်ကြံတဲ့ဣဒြေရတဲ့ပုဂ္ဂိုလ်ကြီးအကုန်လုံးဟာဘရုမုဒ္ဒရာမြတ်စွာဘုရားထံမှာပဲဗျာဒိတ်ခံပြီးတော့စုပန်ကောင်းမှုကုသိုလ်တွေပြုပြီးတော့အဲ့ဒီဣဒြေလမ်းကြောင်းပေါ်စတင်ခဲ့တယ်လို့ဆိုရမှာပါ။အရှင်သာရိပုတ္တရာနဲ့အရှင်မောက္ကလံကတော့အက္ခတာဝကဖြစ်တဲ့အတွက်တသိန်းချီနဲ့ကဘာတသိန်းပါရမီဖြည့်ခဲ့တာမှုအနောမတတ်တည်မြတ်စွာဘုရားထံမှာဗျာဒိတ်ခံတော်မူခဲ့တယ်လို့ဆိုပါတယ်။အခုမိဒိတော်ဂေါတမီကတော့ဘုရုမုဒ္ဒရာမြတ်စွာဘုရားထံမှာဗျာဒိတ်ခံပြီးတော့မှအကုသိုလ်ကောင်းမှုတွေလုပ်ခဲ့။အဲ့ဒီနောက်ဘဝတန်တရားကျင်လည်ရင်းနဲ့ဘဝတစ်ခုမှာကျွန်ရွာကြီးတရွာမှာခေါင်းဆောင်ကျွန်ကြီးရဲ့အကြီးကဲဇနီးဖြစ်တယ်။အဲ့ဒီမှာသူနဲ့ပါရမီဖြည့်ပဲအမျိုးသမီး900ကလည်းပဲသက်ဆိုင်ရာအမျိုးသားတွေရဲ့ဇနီးမယားအနေနဲ့အဲ့ဒီမှာဖြစ်ခဲ့ကြလို့မဟာပဇာပတိဂေါတမီခြေတီလောင်းအမျိုးသမီးကြီးနဲ့အချမ်းရ900တို့ဟာအဲ့ဒီဘဝမှာပစ္စေကဗုဒ္ဓအရှင်မြတ်900ကိုလေးလာတိတိကြီးညိုစိတ်ပေါက်ပြီးတော့မှအဲ့ဒီမှာဆွန်းနေလောင်းလူခဲ့တယ်ပစ္စေကဗုဒ္ဓအရှင်မြတ်ဒီတရားနှလုံးသွင်းတာတရားကျင့်တာဝိဒ္ဓယုံတာသွားတာလာတာထိုင်တာဒါတွေကိုကြီးညိုပြီးတော့မှဝါရင်လေးလဝါရင်သုံးလမိုးရင်လေးလပေါ့လေမိုးရင်လေးလတိတိဆွန်းနေလောင်းလူမိုးလကုန်တဲ့အခါပိစိကဗုဒ္ဓရိယာဟိမဝန္တာပြန်ကြွပြန်မကြွခင်မှာထီရီမလောင်းလျာနဲ့အချွေရန်900တို့ကသင်္ကန်းများကတ်လူလှူဒန်းခဲ့တယ်ဒါကအဲ့ဒီထီရီမကြီးရဲ့အတိတ်ဘဝပါရမီမှာပိဋကတ်မှတ်တမ်းမှာဖော်ပြတဲ့ဖြစ်ရပ်နှစ်ခုဖြစ်ပါတယ်တကယ်တော့ကဘာတသိန်းကာလပတ်လုံးသူတို့ဒါနသီလဘာဝနာကောင်းမှုကုသိုလ်တွေဖြည့်ကျင့်ခဲ့ရတာဖြစ်ပါတယ်အခုပိဿုပံဘဝဖြည့်ရက်ကိုဆက်ပြီးတော့ကြည့်ကြရအောင်ဒီလိုကဘာတသိန်းပါရမီဖြည့်ပြီးတဲ့အခါမှာဒီထီရီမလောင်းလျာအမျိုးသမီးကောင်းဟာဦးဇင်းတို့တကြတာကီဝင်မျိုးနွယ်တွေရှိတဲ့ဒေဝဒဟတိုင်းပြည်ကမဟာသုဘဗုဒ္ဓတာကီဝင်မင်းကြီးရဲ့သမီးတော်ဖြစ်လာခဲ့ပါတယ်တကြတာကီဝင်မင်းမျိုးတွေနေတဲ့တိုင်းပြည်ဟာနှစ်ခုရှိတယ်ပြောရမှာပေါ့ဒေဝဒဟနဲ့ကပိလဝုကပိလဝုကမြတ်စွာဘုရားရဲ့ခမီးတော်မဟာသုတ္တရဏမင်းတရားကြီးတို့နေတဲ့ဒီဘက်ပြည်ကကပိလဝုပြည်အခုမဟာပဇာပတိဂေါတမီခြေတီမာကြီးရဲ့မိဘတာကီမီတော်ဖြစ်တဲ့မဟာသုဘဗုဒ္ဓတာကီဝင်မင်းကြီးတို့နေတဲ့တိုင်းပြည်ကဒေဝဒဟပြည်ဒီတိုင်းပြည်နှစ်ပြည်ကတိတ်မဝေးပါဘူးကတ်နေတာပါအဲ့တော့ထီထီမလောင်းလျာဟာဒေဝဒဟပြည်ကမဟာသုဘဗုဒ္ဓတာကီဝင်မင်းကြီးရဲ့တမီးတော်ဖြစ်လာတယ်သူ့မှာအမကမေရောမာယာလို့ခေါ်တဲ့မဟာမာယာဖြစ်ပါတယ်အဲ့တော့အရွယ်ရောက်တဲ့အခါညီမနှစ်ယောက်လုံးကိုကပိလောကသုတ္တရဏမင်းကြီးကနေဖျားဖြစ်သူတို့တင်မြောက်ပြီးတော့ညံတော်ထဲမှာချီးမြှောက်ပါတယ်အမတော်ဖြစ်တဲ့မဟာမာယာကမိဖုရားကောင်းကြီးပေါ့မီရိယောဂေါတမီကတော့အယံမိဗျာအနေနဲ့အဲ့ဒီလိုကပိလောကထီးနှံမှာသူတို့ရောက်လာခဲ့ကြတယ်အဲ့တော့ဦးဇင်းတို့ဖျားလောင်းညတာဟာဒီမေရောမာယာရဲ့ဝမ်းကြတိုက်မှာမဟာတက္ကရ68ခုနှစ်မှာပဋိသရီတည်နေပြီးတော့မဟာတက္ကရ68ခုနှစ်ကဆုံလာပြီနေ့မှာဦးဇင်းတို့ဖျားလောင်းတိတ်တထမင်းသားလေးဖွားမြင်ခဲ့ပါတယ်အဲ့တော့မေရောမာယာနဲ့ဒီမိရိယောဂေါရမီတို့ရဲ့အသက်ကိုသိဖို့လိုအပ်ပါတယ်အဲဒီခါမှာတိတ်တတမင်းသားလေးဖွားမြင်တဲ့အချိန်မှာမေရောမာယာရဲ့အသက်ကိုမင်းကုန်တိပိဋကတရဆရာတော်ဘုရားကြီးကသူ့ရဲ့မဟာဗုဒ္ဓဝင်မှာ55နှစ်ခန့်ရှိမယ်လို့ဦးဇင်းတို့ပိဋကမှတ်တမ်းမှာတော့အတိအကျမဖော်ပြပေမဲ့မြောက်ပိုင်းဗုဒ္ဓဘာသာမှတ်တမ်းတွေမှာတော့အသက်ကိုအတိအကျအဲ့ဒီလိုမျိုးဖော်ပြတဲ့ကျမ်းဂန်ရှိတယ်လို့မင်းကုန်တိပိဋကတရဆရာတော်ဘုရားကြီးကမှတ်ချက်ရေးထားတယ်။အဲ့တော့တိတ်တတမင်းသားလေးဘုရားလောင်းတိတ်တတမင်းသားလေးပဋိသေရီနေတဲ့ချိန်မှာမေရောမာယာရဲ့အသက်က55နှစ်။အဲ့တော့ဘုရားလောင်းမွေးဖွားတဲ့ချိန်မှာမေရောမာယာဟာအသက်56နှစ်နဲ့2လရှိတယ်လို့ဆိုပါတယ်။အဲ့တော့မိဒိယောဂေါရမီရဲ့အသက်တော့တိတိကျကျတိုက်ရိုက်ကျမ်းဂန်မှာဖော်ပြထားတာမရှိပါဘူး။အဲ့တော့ညီမနှစ်ယောက်ဖြစ်တာဆိုတော့ဦးဇင်းကတော့ခံမှန်းနေတနေ့ကြီးတနေ့ငယ်လောက်လုံအောင်ကျော်နှစ်နှစ်လောက်ပဲကြာမယ်လို့ထင်ပါတယ်။ဒါကြောင့်မဟာပဇာပတိဂေါတမီရဲ့အသက်ဟာလည်းပဲဖျားလောင်းတိတ်တတမင်းသားမွေးတဲ့ချိန်မှာ54 50
55အဲ့ဒီလောက်အရွယ်ရှိမယ်လို့ဦးဇင်းတို့ခံမှန်းမိပါတယ်ဒါကဘာလို့ဒီအသက်ကိုပြောရတာလဲဆိုရင်မီရိယောဂေါတမီယဟန်ဖြစ်တဲ့နှစ်ကိုသိကျင်လို့ပါမီရိယောဂေါတမီတရားအထုတ်တဲ့အရွယ်ဘယ်ချိန်ရောက်ပြီလဲအဲ့ဒီဟာကိုသိကျင်လို့အခုဒီမှာတိတ္တတမင်းသားဖျားလောင်းဝေးတဲ့ချိန်မှာမေတ္တမာယာရဲ့အသက်နဲ့မီရိယောဂေါတမီတို့ရဲ့အသက်ကိုအဲ့ဒီလိုခံမှန်းပြီးအာယုံပြုထားကြပါအဲ့တော့ဖះအောင်လို့ရဲ့ထုံးစံဓမ္မတာတိုင်းမွေးဖွားပြီး9ရက်နေရင်ဖះအောင်ရဲ့မေတော်ဟာဇီရီထိုက်တာမို့လို့အခြားသောပုဂ္ဂိုလ်တွေတွာလာခြင်းကမထိုက်လို့ဖះအောင်မွေးပြီးတာနဲ့9ရက်ဆိုရင်နှက်ရဆိုင်ရတဲ့ထုံးစံရှိပါတယ်။ဒါကြောင့်မေတော်မာယာဟာတိတ္တကမင်းသားဖွားမြင်ပြီး9ရက်မှာပဲနှက်ရဆန်သွားပြီးနှက်ပြီးမှနှက်သားသွားဖြစ်ပါတယ်။အဲ့ဒီအချိန်တွေကစပြီးတော့မီရိယောဂေါတမီကဖះအောင်တိတ္တကမင်းသားလေးကိုตาอิงดูเบ้โนจูไตจูมวยมีสร้างชอกขึ้นตาบะตุ้ยเยตาอิงဖြစ်တဲ့นันทะเมนดาကိုတော့အထင်းတော်တွေနဲ့ထားလိုက်ပါတယ်အဖះလောင်းတိတ္တမင်းသားလေးကိုပဲမိတွေးတော်ကြီးကတကယ်ตาอิงလို့ပြုစုสร้างชอกจุยมวยတုတ်တင်ခဲ့တယ်အဲ့တော့ဦးဇင်းတို့မြတ်စွာဘုရားလောင်းအသက်29နှစ်ရောက်တဲ့အခါမှာတောထွက်တယ်6နှစ်ဒုက္ခရစရိယကျက်အဲ့ဒီငါ6နှစ်ထည့်ပေါင်းလိုက်တော့ဦးဇင်းတို့ဘုရားလောင်း35နှစ်မှာ35နှစ်အရွယ်မှာဖះဖြစ်သူရောက်တော်မူပါတယ်အဲ့တော့လောကဘီရင်ကျမ်းကြီးရဲ့တက္ကရတိုင်ပြောရမယ်ဆိုရင်တော့မဟာတက္ကရ103ခုနဲ့ကဆုံလာပြည့်နေ့မှာဦးဇင်းတို့ဖះဖြစ်သူရောက်တော်မူတယ်အဲ့တော့ဖះဖြစ်သူရောက်တော်မူပြီးမြတ်စွာဘုရားဟာဘောဓိပင်နဲ့ရွှေပြည်တဝိုက်မှာတတတထာဏဆန်တော်မူပြီးမှတခါဝါဆိုလာပြည့်နေ့ရောက်တဲ့အခါမိဂရာကိုကြွပင်သာဝကီ၅ဘောက်ကိုတရားဥဒ္ဓမဆက်ကြဟောအဲ့ဒီနောက်ယသတရေသာအမှုပြုတဲ့ပုဂ္ဂိုလ်ကြီးကျွတ်ချွေချွတ်ရလို့နဲ့လာလိုက်တာတပေါင်းလာရောက်လာပါတယ်ဖះဖြစ်ပြီးတဲ့နှစ်ဖះဖြစ်တဲ့နှစ်တပေါင်းလာရောက်လာတဲ့အခါတုတ်တော်ရဏမင်းကြီးကလည်းပဲသူ့သားတော်ကိုလွမ်းလာပြီအဲ့ဒါနဲ့ကာလုဒာကြီးအမတ်ကိုပင့်ခိုင်းလို့ဦးဇင်းတို့မြတ်စွာဘုရားဟာဖះဖြစ်ပြီးတဲ့နှစ်တပေါင်းလာပြည့်ကြုံမှာမွေးရမြည်ကိုကြွပါတယ်အဲ့တော့မွေးရမြည်နဲ့ကြွတဲ့အခါယူဇနာ60ရှိတာမို့လို့တနေ့တယူဇနာနှုံးနဲ့ကြွလိုက်တာမွေးရမြည်ကို2လကြာမှရောက်ပါတယ်အဲ့တော့တပေါင်းလားပြည့်တကူးလားပြည့်ကဆုံလားပြည့်နေ့တော့မှကပိလို့ရွှေနန်းတော်ကိုကပိလို့ကိုရောက်ပါတယ်အဲ့တော့အဲ့ဒီအချိန်မှာမြတ်စွာဘုရားရဲ့တက်တော်ဟာဒါဘုရားဖြစ်ပြီးတနှစ်ကြာပြီဆိုတာ36နှစ်ရှိပြီလို့အဲ့ဒီလိုအာယုံပြုထားကြပါအဲ့တော့ကပိလို့ရောက်တဲ့အခါတုတ်တော်ဒနမင်းကြီးကသူ့သားတော်ဟာနန်းတော်ဦးတန်းကြွလာလိမ့်မယ်လို့ထင်တာမြတ်စွာဘုရားနန်းတော်ဦးတန်းမကြွပါဘူးမနေ့ကမြို့ထဲမှာဆုံးကလှဲ့နေပါတယ်ဆုံးကလှဲ့နေတာကိုနန်းတော်ကတော်တော်ရဏမင်းကြီးကြားတဲ့အခါဟာသူ့ကိုအရှက်ခွဲတာဖခင်ကြီးတယောက်လုံးရှိရတဲ့တဲ့သားဖះဟာနန်းတော်ကြွမလာဘဲနဲ့တပိတ်ကြီးပိုက်ပြီးတော့မြို့ထဲလျှောက်ဆုံးခံနေတယ်အလူခံနေတယ်ဆိုတော့ရှက်လွန်းလို့တော်တော်ရဏမင်းကြီးကြပြားကြရပြေးပြီးတော့မှဖះစီကိုတွားပြီးတော့နန်းတော်ကိုကြွဖို့ပြင်ပါတယ်အဲ့ဒီခါမှာမြတ်စွာဘုရားကဩဒိဋ္ဌိနပမိစေယဓမ္မံသူစရိတံစရိဓမ္မစာရိသူခံတေတိအတ္တမိန်လောကီပရမိစာဒီဂါထာလေးနဲ့တရားဟောပါတယ်ဖခင်မိတော်ကြီးတဲ့ရှင်ယဟန်တွေဆိုတာတလုံးမြင်းကောင်းခြေနှလုံးခြေနှချောင်းကိုအာကူပြုပြီးတော့တပိတ်ပိုက်ကအရိယာတို့ရဲ့ဤနဲ့ဆုံးခံတဲ့ကျင့်ဝတ်ပေါ်မှာမမေ့ရပါဘူးတဲ့ဒီလိုဆုံးခံခြင်းကျင့်ဝတ်စတဲ့သူစိတ်အကျင့်ကိုကျင့်ရပါတယ်တဲ့ဒီလိုကျင့်ဝတ်ကိုကျင့်တဲ့သူတော်ကောင်းတွေဆိုတာသူခံသေးသည့်ချမ်းချမ်းသာသာနေရတယ်အတ္တမိန်လောကီပရမိစတရားလမ်းကြောင်းအတိုင်းရှောက်လမ်းပြီးတော့တရားဓမ္မအတိုင်းကျင့်ကြံတဲ့ပုဂ္ဂိုလ်ဆိုတာပိဿုပန်လောကမှာရောတမလွန်လောကမှာရောချမ်းချမ်းသာသာနေရတယ်လို့အဲ့ဒီဂါထာလေးနဲ့တရားဟောပြီးရင်သစ္စာလေးပါးတရားပြလိုက်တာလမ်းပေါ်မှာပဲဖခင်တော်ရဏမင်းကြီးဟာသောတာပန်ဖြစ်ခဲ့ပါလေ။အဲ့ဒါနဲ့မြတ်စွာဘုရားဆုံးခံလှည့်လေ။ဆုံးခံလှည့်လေပြီးတော့ရေတပ်ပါရဖြစ်တဲ့နေရာမှာဆုံးဖုံးပေး။ဆုံးဖုံးပေးပြီးတာနဲ့တော်ရဏမင်းကြီးရဲ့ပင့်လျှောက်ချက်အရဦးဇင်းတို့မြတ်စွာဘုရားဟာနန်းတော်ကိုကြွတော်မူခဲ့ပါလေ။နန်းတော်ရောက်သွားတဲ့အခါမြတ်စွာဘုရားကအဲ့ဒီမှာတခါဓမ္မံစရိသူစရိတံနန္ဒုစရိတံစရိဓမ္မစာရိသူခံတိတိအတ္တမိန်လောကီပရမိစာဖာကမိတော်ကြီးဘယ်သူမဆိုတရားအမှုကိုပဲပြုကျင့်ရတယ်သူစိတ်တရားတွေပဲပြုကျင့်ရတယ်ဒုစိတ်တရားတွေကိုမပြုကျင့်ရဘူး
ตุสัยเตียรี่ปุจจินปีเตียนั้นจองได้ชอกนั้นนี่แหละปกกว่าปิสุปันโลกะยอตมนโลกะยอเสยเอเลยฉันตาสวนเตียรี่ลูกไอ้นี่ลูกกาถาลีเนี่ยเตียขอพี่တော့ติสสารีบาเตียปะบาดิไอ้นี่ติสสารีบาเตียขอพี่ได้คาตุรณะมินีหาอริยะอเสตุริยะอเสผิดแต่กะระกะปกกว่าผิดตัวเลยไอ้นี่เฉยมาอนามาสิญีเนี่ยมีฤโรมหาปะสาปฏิก็ได้มีกะตอดาปันผิดแค่บาดิ เออดีใช่ไหมกูจะโน้มีเรื่องก่อนมีอะไรแต่กูจีไรไม่สุดเลยใช่ไหมมีเรื่องก่อนมีตอนแบบพิจารณาคุณพยายามลองมือพ่อได้ใช่ไหมมีเรื่องก่อนมีอะไรแต่งานเสร็จงานเนี่ยเราสิ่งเดียวสุภาษุกูเนี่ยสอบพิจารณาจ้าละก็ต้องจะชอบเนี่ยมาจ้าละไอ้ดอกูจะโน้กูจะเนี่ยจะเนี่ยเราสิบีโลจะรู้ยากอะไรเนาะงานเสร็จงานต้องจะชอบสุดกูจะจะเนี่ยเราสิบีมีเรื่องก่อนมีถ้าส่วนใหญ่ตัวเราเนี่ยไม่ยืดตัวเราเลยแต่ยานี่บีบอตัวเรา ตัวนั้นไม่ยืดเลยแต่ท่านท่านจีไม่สวยเองบางทีไปเอริเชียมาตัวนั้นไม่ยืดเลยกู้เจียวมีดูดอีเลยกู้เจียวมาเตียยาละแล้วอุ้งเส้นอ่ะดีเช่นลิลิเลยตีเสียมาเลยเตียอัดทุกเดือนสุดาเด็กเงียร์จีละประธานาโมโหผู้กูมีดูดอีพี่เอ๋กูจีไรเด็กค่ะมีดูดอีอ่ะเด็กกู้เจียวมาแต่เตียจุยละบ้าแล้ว เดียตัวหาโอ้นอกจากตัวพิสูจน์แล้วเป็นเพราะมันไม่ใช่วิสูจน์เลยแต่ที่ที่จะมาเลยไอ้เรื่องนี้สอบพิจารณาพักมีเรื่องอยู่แต่การทำพิจารณ์มีเรื่องอยู่ตัวแต่บางพิจารณ์ไอ้เรื่องจริงๆอยู่แล้วน่าเยี่ยมมาอีโรนนั้นไม่น่าเลือกแต่เป็นมาเนี่ยสอบพิจารณ์อีโรนนั้นไม่น่ากูจังขอบีเลยยังดูไปเลยน่าเยี่ยมมาแล้วตาเราอยากหูเราเชื่อดูไปเลยไอ้เรื่องเนี่ย อาจจะช่วงมีเบื่อเนาะเราตัวเราเนี่ยไม่ยิ่งก็เนี่ยสอบพิจารณ์เสียดเสียพิจารณ์เสียพิจารณ์จอดทบีเดียอาจจะนี่ได้ใช่ไหมดูด้วยสิ่งยากจริงๆเป็นทางเราสอบจริงๆได้ใช่ไหมรู้ได้นั่นดีพิจารณาดีก็เสียพิจารณ์ดีวิโรจะรู้อยู่ซะจ้าละเดี๋ยววิโรสิ่งเสียพิจารณ์ดีวิสุดได้จังลาบิโรจะเรียนไปจ้าเลยไอ้ที่เข้ามาเดี๋ยววิโรไม่ยอมผู้พิจารณ์งานตาพิจารณ์ไม่พิจารณ์เนี่ยไม่ได้ไหนมู เต็นท์รูปเยอะละมาห้องไหนมูจะรู้มิวไอ้ที่รู้ไม่ยอมเนี่ยเจ้าตัวนั้นไม่ยิ่งก็เนี่ยสอบพิจารณ์เช่าท่ามาเลยที่เข้ามาเนี่ยสอบพิจารณ์ก็พักมีรอยเลยจะรู้งานที่เรื่อยๆเจ้าอยู่ที่บัวมาไม่ยอมนะก็ได้มาสามหมู่เลยโหจะคุยด้วยหลังจากบัวลงอ่ะจะมาบ้านเราดูตามพิเศษอ่ะงานที่จะก็ต้องพิจารณาด้วยไอ้มาที่ตาบ้ามาก็เสียใจก็ เงี้ยเงี้ยเนี่ยไม่ได้บูรุษเปล่าเลยงานสกาวไม่ยอมรู้อันเดนพักกันไม่รอลองผิดเด็ดแต่มาบาลายูอาดูจีซิวเสียอยู่ในเทวีโรมาแต่มาบาลายูอาดูยี่ผิดเด็ดเดนพักกันไม่รอลองอันเดนตาแต่มาบาลาจังลาลีรอตีตัวฉาบีจีมาเต้ยูริเวลูลามเปียงเข็บบุบาร์เลยไอ้ที่ตรงนั้นเลยพักกันไม่รอลองผิดเด็ดแต่มาบาลายูอาดูยี่ฮะจะโน้ตตาเงี้ยเงี้ยเนี่ยไม่ได้ไหนบู อันเดนที่ตาบ้ามก็เสียอีอ่ะด้วยกี้อ่ะอายุจะคู่อยู่ระดับเช่นแม่เจ้าหน้าที่อายุมโหผู้ลูกอันนี้เรื่องมิวไม่ยอมแก่ละนู้เสียงพวกเราเนี่ยเราไม่ยอมแก่ละสิ่งเก็บอะไรอันนี้เรื่องอ่ะแต่มาบาลายูอาสุระมาบาดีลามีเร่ไม่ได้เรียนเรื่องนี้เร่ตุสัยเดียร์ที่พิจารณาเรื่องยูอาจีพิจารณ์ด้วยอันนี้ยูอาจีว่าอะไรอย่างเงี้ยเงี้ยเนี่ยไม่ได้บูสุระจังแต่มาบาลาซัดดอจิโก จะคันดานาอะไรมานั่นเราเนี่ยมาเนี่ยสอบพิจารณ์ก็พักมีเราอยู่เปลี่ยนเลยขอบยาบาลเลยที่เดี๋ยวมาบาลาจะดอยนาบีเรียกมาตัวเราเนี่ยไม่ยี่ห้าอนาคตตีตัวเก็บบาลเลยแล้วก็จะเสร็จมาต้องเสร็จยาวตัวบีไอ้ที่รู้เนี่ยสอบพิจารณ์ปัตมาจะเข้ากบิโลกันที่พักมีเราอยู่นาการพิจารณ์ชิมยาบีโลจะขาดเดือดสารีคีเล่เล่บีโลวันนี้อะไรเชื่อไอ้ที่รู้เนี่ยสอบพิจารณ์ ง่าว่าไม่เอามาเวลาลีปีมาหงดกูดังก็ได้จังได้มาว่าก็โดนบุบาร์เลยที่จ้าเรามาคือโน้บริบันนั้นตาบาริจอมมาลาเร่เจ้าคิดว่าวิบังก์ก็ต้องดังกูจีไรเดียค่ะเมื่อสอบพิยาพิยาพิบีเจเนี่ยมากบิโลกูจ้าเรามาหูดีเป็นเนี่ยจ้าเรามาจงยิ่งจงเดือดจะเข้าเด็กขาจ้าเรือยู่ซาลุยาเร่เท่าทารีตะกูด้วยยาบาร์เลยเอาน่ากันรอ
ဥပရိပါဏတပါဠိတော်မှာဒက္ခိဏဝိပင္ကသုတ်တန်ကြီးရဲ့ဏိဒံစလိုက်တဲ့အခါမိဒီရောဂေါတမကြီးကတားဖျားကိုကြီးညိုလွန်းလို့လူဘဝတုန်းကတော့ညံတော်ထဲမှာမွေးကစားနေအသက်29နှစ်အထိကိုယ်တိုင်ကိုယ်ကျရေမှုချိုးပြီးချမင်းခွန်ပြီးအဝတ်အစားတွေဆင်ရင်ပြီးပြုစုလုပ်ကြွေးခဲ့တယ်။ဖျားဖြစ်သွားတဲ့အခါမြတ်စွာဘုရားဟာရောင်ကြီးတော်6တွယ်နဲ့ကွန့်မြူတော့သူ့သားဖျားကိုသင်္ကန်းတော်လေးကိုယ်တိုင်ရက်ပြီးတော့လှူကျင်တာအဲ့ဒီမှာမိဒွေတော်ဂေါတမီကိုယ်တိုင်သင်္ကန်းရက်ပြီးတော့မြတ်စွာဘုရားကိုလှူခဲ့တယ်လို့ဆိုပါတယ်ဒီခါမှာမြတ်စွာဘုရားကသူ့ရဲ့မိဒွေတော်ကြီးကုသိုလ်တရားတိုးပွားစေဖို့ရယ်နောက်အနာဂတ်သာသနာကိုဘုရားမရှိတော့တဲ့နောက်ပိုင်းတန်ဃာတွေကစောင့်ရှောက်มาဖြစ်တဲ့အတွက်တန်ဃာတွေကိုအလေးထားပြီးတော့တန်ဖိုးထားစေခြင်းလို့ရယ်အဲ့ဒီမှာမြတ်စွာဘုရားကတန်ဂေတွန်ဂေါတမီတေဟိတန်ဂေဒိန်နေမဟာဖလံမိဒွေတော်ကြီးတင်ကိုယ်တိုင်ပင်ပင်ပန်းပန်းရက်ထားတဲ့သင်္ကန်းကိုငါဖျားကိုမလူနဲ့တန်ဃာတွေကိုလှူလိုက်ပါတန်ဃာကိုလှူလိုက်ရင်ငါဖျားကိုလည်းလှူရရောက်တယ်တန်ဃာတော်ကိုလည်းလှူရရောက်ပါတယ်ဆိုပြီးတော့အဲ့ဒီလိုမိတ်နေအဲ့တော့မိဒွေတော်ကအဲ့ဒီအချိန်မှာသောတာပန်ပဲဆိုတော့ပုထုဇဉ်နဲ့တိတ်မကွာသေးပါဘူးဒိဋ္ဌိဝိသိကိစ္ဆာလောက်ပဲပြုတ်သေးတာဒီကာမရာဂတွေပြာပါဒတွေဆိုတာရှိသေးတာဆိုတော့သူလည်းပဲတာမန်လူသားတယောက်လိုပဲသူ့လက်နဲ့ကိုယ်တိုင်ပင်ပင်ပန်းပန်းရက်တာဖះပဲသုံးစီကျင်တာဖះကတန်ကလှူခိုင်းနေဆိုတော့သူကတိတ်မကြိုက်ဘူးအဲ့တော့အရှင်အနန္ဒာကိုကုညီတောင်းတော့အရှင်အနန္ဒာလည်းကုညီပြီးလျှောက်ပြီးတယ်ဒါပေမဲ့မြတ်စွာဘုရားကတန်ကကိုပဲလှူခိုင်းပါတယ်အဲ့တော့အဲ့ဒီဒက္ခိဏဝိပင်ကတုတ်တန်ကြီးမှာမြတ်စွာဘုရားကပုဂ္ဂလိကအလှူ14မျိုးအကျယ်တဝင့်ဟောပါတယ်အဲ့တော့ဖះလှူတဲ့အလှူပစ္စေကဗုဒ္ဓလှူတဲ့အလှူယဟန္တာလှူတဲ့အလှူနောက်တစ်ခါယဟန္တာဖြစ်အောင်ကြင့်နေတဲ့ပုဂ္ဂိုလ်ကိုလှူတဲ့အလူအနာဂံကိုလှူတဲ့အလူအနာဂံဖြစ်အောင်ကြင့်နေတဲ့ပုဂ္ဂိုလ်တွေလှူတဲ့အလူအဲ့ဒီလူကနေဖြည်းဖြည်းချင်းလာလိုက်တာနောက်ဆုံးတိရိစ္ဆာန်လှူတဲ့အလူအထိပုဂ္ဂလိကအလူ14မျိုးကိုအကျယ်ဝေပန်ပြီးခေါ်ပါတယ်အဲ့ဒီ14မျိုးမှာတိရိစ္ဆာန်လေးတွေကိုတဏ္ဍဆာအဝကျွေးရင်အစတရားဘဝတရားအကျိုးပေးတယ်သီလမရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်ကိုလှူဒန်းရင်တဏ္ဍဆာအဝကျွေးရင်ဘဝတထောင်အကျိုးပေးတယ်တိရရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်တရားကိုလှူဒန်းရင်တော့ဘဝတသိန်းအကျိုးပေးတယ်။နောက်တစ်ခါဇံရတဲ့သာသနာ့ဘယတိယဟန်ပုဂ္ဂိုလ်တွေကိုလှူဒန်းမယ်ဆိုလို့ရှိရင်ဘဝဂရေတသိန်းအကျိုးပေးတယ်။သောတပန်ဖြစ်အောင်ကျင့်နေတဲ့ပုဂ္ဂိုလ်တွေသောတပန်ပုဂ္ဂိုလ်တွေအထက်အရိယာပုဂ္ဂိုလ်တွေကိုလှူဒန်းမယ်ဆိုရင်တော့သူအလှဟာမရေမတွက်နိုင်တော့အတင်ချီရအကျိုးတရားတွေကိုပေးနိုင်တယ်နောက်ဆုံးမြတ်စွာဘုရားအထိအဲ့ဒီပုဂ္ဂလိကအလှူ14မျိုးထက်မြတ်စွာဘုရားကဘုရားအမှုရှိတဲ့တန်ဃာတော်အရှင်သူမြတ်တွေကိုအာယုံပြီးလှူတဲ့အလှူကအဲ့ဒီပုဂ္ဂလိကအလှူ14မျိုးထက်ပိုပြီးတော့အကျိုးကြီးတယ်လို့မေတ္တရောဂေါတမီကြီးကိုအကြောင်းပြုပြီးဒက္ခိဏဝိပင်ကတုတ်တန်ကြီးကိုလည်းပဲအဲ့ဒီလိုဟောခဲ့ပါတယ်ဒါမေတ္တရောကြီးနဲ့ဆက်ဆက်တဲ့တုတ်တန်ကြီးပါကဲရှေ့ဆက်သွားလိုက်တော့မြတ်စွာဘုရား၅ဝါမြောက်၅ဝါမြောက်ဆိုတော့မြတ်စွာဘုရားအဲ့ဒီအချိန်မှာတက်တော်40ရပြီမြတ်စွာဘုရားတက်တော်40ဝါတော့၅ဝါမှာဝေသာလိပီမာဝံတော်ကုတာကာရကြောင်းတိုက်မှာဝါကတ်တော်မူပါတယ်အဲ့ဒီဝေသာလိပီဆိုတာဇာတိမီကပိလဝတ်နဲ့စာထဲမှာတော့52ယူဇနာဝေးတယ်လို့ဆိုပါတယ်အဲ့ဒီနှစ်ဝါတွင်မှာဖခင်မီးတော်တောတော်ဒနမင်းကြီးကပိလဝတ်နန်းတော်တွေကထီးပြီးတော့အောက်မှာပဲယဟန္တာဖြစ်ပြီးပြိဋိဘံဆက်มาတယ်ဒီအချိန်မှာမြတ်စွာဘုရားဝေသာလိပီကနေကပိလကိုကြွပြီးတော့ဖခင်မိတော်ကြီးရဲ့ဇာပနာပွဲကိုကိုယ်တိုင်ဦးစီးပြီးတော့အဲ့ဒီမှာဆောင်ရွက်ပါတယ်ဖခင်မိတော်ကြီးရဲ့ဇာပနာပြီးသွားတဲ့အခါမြတ်စွာဘုရားဝေသာလိပီပြန်ကြွတော်မူပါတယ်အဲ့တော့အဲ့ဒီမှာမင်းကုန်းဆရာကြီးကဗာလိမှတ်ချက်ပေးထားလဲဆိုတော့မြတ်စွာဘုရားဒီကပိလကိုကြွတဲ့ဒီ၅ဝအတွင်းကြွတဲ့အခေါက်တွေမှာရှေ့အခေါက်တစ်ခေါက်တော့မြတ်စွာဘုရားကြွလာတဲ့အချိန်မှာမိတွေတော်ကြီးကမြတ်စွာဘုရားစီမှာခွင့်တောင်းတယ်အရှင်ဘုရားတပည့်တော်တို့ကိုယဟမပြုခွင့်ပြုတော်မူပါဘုရားမြတ်စွာဘုရားကခွင့်မပြုပါဘူးအဲ့ဒါနဲ့၃ချိန်၃ကရှောက်ထားတယ်၃ချိန်၃ကခွင့်မပြုတော့ခွင့်မပြုခဲ့ပါဘူးဘာလို့လဲဆိုတော့အလွယ်ရတဲ့ယဟန်ဘောဟာကိုတံပိုးမထားမှာစိုးလို့တဲ့ဒီလိုမျိုးအထက်ကမှတ်တမ်းနေမှာတော့ဒီလိုအကြောင်းပြပါလေမြတ်စွာဘုရားကတော့ဘာကြောင့်လို့တော့အကြောင်းပြအဲ့ဒီမှာမ
မပြောထားပါဘူးဒါနဲ့သုတ္တရဏမင်းကြီးပြိဋိနိဗ္ဗာန်ပြုသွားပြီးတဲ့နောက်ပိုင်းမှာတော့မိတ္တော်ကြီးဟာညံတော်မှာနေခြင်းစိတ်မရှိတော့ဘူးအဲ့တော့မြတ်စွာဘုရားခွင့်မပြုလည်းပဲငါမရရအောင်လျှောက်ထားတောင်းပန်ပြီးတော့ယဟန်ဝတ်မယ်အဲ့တော့နောက်ဆုံးယဟန်ပြုခွင့်ကိုနောက်မှတောင်းမယ်အရင်ဆုံးကို့ဘာသာကိုတို့ကရုံးတုံးပြီးတော့သင်္ကန်းဝတ်ကြစို့ဆိုပြီးတော့မိတ္တော်ကြီးဟာတာဂီဝင်မင်းသမီး900နဲ့အတူကရုံးတုံးပြီးတော့မှယဟန်အတွင်ကိုတိုင်းဝတ်လိုက်ကြတယ်ကိုတိုင်းဝတ်ပြီးတော့မှအဲ့ဒီကပိလောနန်းတော်ကနေ50တေယုဇနာဝေးတဲ့ဝေးသားလေးကိုခြေကျင်ခီးနဲ့ပဲကြွပါတယ်ခြေကျင်ခီးနဲ့ကြွပြီးတော့နောက်ဆုံးဝေးသားလေးပြီးကုတာကရကြောင်းတက်ကြီးအပေါဝါရောက်သွားတယ်ဆိုပါတော့အဲ့ဒီကျောင်းဘဝရောက်သွားတဲ့အခါဖခင်ရဲ့ခွင့်ပြုချက်မပါဘဲနဲ့ကိုကိုတိုင်းကရုံးတုံးပြီးတော့သင်္ကန်းဝတ်ထားတော့မိတွေတော်ကြီးဖခင်ကိုယဉ်ဆိုင်ဖို့အတော်လေးစိုးရိမ်နေတယ်။ကျောင်းထဲလည်းမဝင်မရဲဖြစ်နေခရီးရလည်းပဲ50တေယုဇနာဝေးတော့နန်းတော်ထဲမှာနေခဲ့တဲ့မိဖုရားတွေဆိုတော့ဒီခြေချင်းခီးလာခဲ့ရတာသူတို့ခြေောက်တွေမှာလည်းပဲသွေးတန်ရဲရဲအဲ့ဒီလိုအဖုတွေအပိတ်နေနဲ့တော်လေးပင်ပန်းနွမ်းနေနေပါပြီ။အဲ့ဒီခါမှာအရှင်အာနန္ဒာကကျောင်းဘဝမှာမိရတော်ကြီးနဲ့တာဂီဝင်မင်းသမီး900ရောက်နေတယ်ဆိုတဲ့အကြောင်းသိတာနဲ့အဲ့ဒီမှာသွားပြီးတော့မေးမြန်းအဲ့ဒီခါမှာမိရတော်ကြီးရဲ့ဆန္ဒကိုသိတာနဲ့အရှင်အာနန္ဒာကမြတ်စွာဘုရားစီမှာကူညီပြီးတော့ယဟန်ပြုခွင့်တောင်းပေးတယ်အဲ့တော့အချိန်ချင်းတောင်းပန်တာနဲ့နောက်ဆုံးမြတ်စွာဘုရားကအာနန္ဒာကိုအာနန္ဒာမိရတော်ကြီးဟာဂရုတန်တရား၈ပါးကိုလိုက်နာမယ်ဆိုရင်ဂရုတန်တရားလက်ခံတဲ့နေ့ကစပြီးတော့သူဟာယဟန်မှဖြစ်ပါပြီအဲ့တော့ဂရုတန်တရား၈ပါးသင်သွားဆိုပြီးတော့မြတ်စွာဘုရားကအရှင်အာနန္ဒာကိုဂရုတန်တရား၈ပါးသင်ပေးလိုက်ပါတယ်။ဒါနဲ့အရှင်အာနန္ဒာဂရုတန်တရား၈ပါးကိုမိတ္တော်ကြီးကိုသွားခေါ်လိုက်တယ်။ခေါ်လိုက်တဲ့အခါမိတ္တော်ကြီးကအာယဟန်ပြုခြင်းတဲ့ပုဂ္ဂိုလ်အတွက်ဂရုတန်တရား၈ပါးဆိုတာတပည့်တော်တို့အတွက်ဘာမှပင်ပင်မမှန်ဖြစ်စရာတစ်ခုမှမပါဘူး။အဲ့တော့ကိုလိုခြင်းတဲ့ဆုလက်ကြီးရတဲ့ပုဂ္ဂိုလ်ဝမ်းသာတယ်လို့မျိုးပဲဒီဂရုတန်တရား၈ပါးစောင့်ထည့်ရတာတပည့်တော်တို့ဆုလက်ကြီးရပါရတယ်လို့မျိုးပဲဒီဂရုတန်တရား၈ပါးကိုတပည့်တော်တသေးမတိန်လိုက်နာကျင့်သုံးပါမယ်ဖေဟာလို့အဲ့ဒီလိုဝန်ခံမှုပြုလိုက်ပါတယ်အဲ့ဒီလိုဝန်ခံလိုက်ခြင်းဒီပင်လျင်ယဟန်ပြုခြင်း၈မျိုးတည်းကဂရုဓမ္မပရိက္ခဟနုပတံပဒာဆိုတဲ့ယဟန်ပြုနည်းနဲ့ယဟန်ဖြစ်သွားပါတယ်တိမ်ထဲမှာကမောဖတ်เสียမလို့တဲ့ယဟန်မျိုးပါပဲအဲ့တော့မိတုရောဂေါတမီဟာဂရုတန်တရား၈ပါးလက်ခံခြင်းဖြင့်ယဟန်မှဖြစ်ရရှိခဲ့တယ်အဲ့ဒီခါမှာနောက်ကပါလာတဲ့တာဂီဝင်မင်းသမီး900အတွက်ဘယ်လိုလုပ်ရမလဲလို့မြတ်စွာဘုရားစီလျှောက်ထားတော့မြတ်စွာဘုရားကအဲ့ဒီတာဂီဝင်မင်းသမီး900ကိုတော့ယဟန်တော်များကကမောဝါဖတ်ပြီးတော့ယဟန်ပြုပေးလိုက်သူတို့ကြတော့ကမောဝါဖတ်ပြီးယဟန်ဖြစ်ရတဲ့ယဟန်မမျိုးပါအဲ့ဒီလိုနဲ့မိတွေတော်ကြီးနဲ့တာဂီဝင်မင်းသမီး900တို့ယဟန်ဖြစ်လာခဲ့ပါတယ်အဲ့တော့ဂရုတန်တရား၈ပါးကတော့ဦးဇင်းတို့အဲ့ဒီစာအုပ်ထဲမှာရှိပြီးဖြစ်တဲ့အတွက်ဦးဇင်းဒီနေရာမှာမပြောတော့ပါဘူးအဲ့တော့ရှေ့ဆက်ပြီးသွားလိုက်တော့မိရွေးတော်ကြီးယဟန်ဖြစ်တဲ့အချိန်မှာတွေ့ကြည့်လိုက်ရင်မိရွေးတော်ကြီးအသက်65နှစ်လောက်ရှိပါပြီ။ဘာလို့လဲဆိုတော့မြတ်စွာဘုရားကပိလကိုပထမဆုံးချိန်ကြွတဲ့အချိန်မှာမိရွေးတော်ကြီးက60လောက်ရှိပြီ။အခု9ဝပြည့်မှဝေသာလီပြည်မှာမိရွေးတော်ကြီးယဟန်9ဝပြည့်တဲ့အချိန်ကြွလာတဲ့အချိန်မှာမိရွေးတော်ကြီးကယဟန်မှဖြစ်တာဆိုတော့မိရွေးတော်ကြီးယဟန်မှပြုတဲ့အချိန်ကအသက်65နှစ်ရှိပါပြီ။အဲ့ဒီတုန်းကလူသက်တမ်းဟာအနှစ်တရာဖြစ်တယ်ဆိုတာလည်းပဲမိမထားစီခြင်းမှာဘူးတဲ့မင်းကုန်းဆရာတည်းရဲ့ဒါလေးသတိပေးထားပါတယ်။ဒါကြောင့်အသက်တရာတန်းဆိုတော့အဲ့ဒီမိတို့တော်ကြီးရဲ့65နှစ်ကလည်းပဲတန်တန်မမာလေးရှိမှာပါပဲ။အဲ့တော့65နှစ်မှာမိတို့တော်ကြီးရမ်းမှဖြစ်အဲ့တော့ခုတရားအထုတ်နေတဲ့သင်္ကန်းသူသင်္ကန်းသားတွေတို့တော့အသက်ကြီးပြီတရားကောင်းကောင်းမမတ်နိုင်တော့ပါဘူးလို့အာမလျှော့စီခြင်းမှာဘူး။မိတို့တော်ကြီးအသက်65နှစ်တောင်ယဟန်မှပြုပြီးတရားမှတ်တာအားကြစရာကောင်းကောင်းပါလေเนาะကဲအဲ့တော့မိတ္တရောကြီးယဟန်မှဖြစ်ပြီးတဲ့အခါမှာအသက်လည်းကြီးပြီဆိုတော့မြတ်စွာဘုရားစီတရားသွားတောင်းတယ်အရှင်ဘုရားတပည့်တော်ကိုတရားအကျဉ်းဟောပါဘုရားအဲတပည့်တော်အဲ့ဒီတရားအကျဉ်းဟောပြီးရင်အရှင်ဘုရားဟောတဲ့အတိုင်းတပည့်တော်ကျင့်မယ်အဲ့ဒီလိုလျှောက်ထားတော့မြတ်စွာဘုရားကတန်ခိတဓမ္မတုတ်ကိုဟောပါတယ်အဲ့တော့မိတ္တရောကြီးတရားတစ်ခုနှလုံးသွင်းလိုက်လို့ဘယ်တရားပဲအာထုအာထုဘယ်တရားပဲနှလုံးသွင်းသွင်းအာထုကြည့်လို့ຢာကတွေတိုးမယ်ရော့မသွားဘူးဆိုရင်ဒါတရားမစစ်ဘူးຢာကတွေနေသွားမှတဖြည်းဖြည်းຢာကတွေနေပါလာမှဒါတရားစစ်တယ်
တန်ရောစင်တွေတိုးလာမယ်တန်ရောစင်တွေညော့မသွားဘူးဆိုရင်ဒါလမ်းမှားဖြစ်နေတယ်အဲတန်ရောစင်တွေညော့ပါသွားမယ်တန်ရောစင်တွေငဲလာမယ်ဒါဆိုရင်ကိုကျင့်တဲ့တရားဟာမှန်တယ်အဲဘုရုစီမတရားစစ်ခံနေကြမလို့ဘူးဆိုတဲ့သဘောမျိုးပေါ့မြတ်စွာဘုရားကနောက်တစ်ခုဝိဒုက္ခတွေတိုးဖို့ဖြစ်လာပြီးတော့ဝိဒုက္ခတွေငြိမ်းအေးဖို့ဖြစ်မလာဘူးဆိုရင်လည်းဒါကိုကျင့်တဲ့လမ်းဟာလွဲနေပြီဒါဆိုရင်ဝိဒုက္ခငြိမ်းအေးသလားမငြိမ်းအေးဘူးလားဝိထုခတွေတိုးလာသလားမတိုးလာသလားဒီပေတံနဲ့လည်းပဲကိုတရားကိုကိုဆန်းစစ်လို့ရပါလေတဲ့နောက်တစ်ခုအထုတ်တဲ့အခါမှာတရားစစ်မှန်ရင်အလိုရမက်တွေနည်းမှုဖြစ်ရမယ်တရားမစစ်မှန်ဘူးဆိုရင်တော့အလိုရမက်တွေကြီးလာပြီးတော့เนาะအလိုရမက်တွေများလာမယ်ဟိုအလိုချင်းဒါအလိုချင်းဟိုအဖြစ်ချင်းဒါဖြစ်ချင်းတရားတကယ်တွေ့လာစေအဲပုံကူကြီးကြတော့အဲ့ဒီလိုအလိုရမက်တွေမကြီးတော့ဘူးတဲ့နည်းသွားမယ်တဲ့နောက်တစ်ခါပစ္စည်းကအသုံးဆောင်တွေနဲ့ပတ်သက်လာရင်လည်းပဲကိုကျင့်တာမှန်တယ်ဆိုရင်ကျင့်တင်ရောက်ရဲနိုင်တဲ့အားတွေအားကောင်းလာမယ်ကိုကျင့်တာလမ်းလွဲနေရင်တော့ပစ္စည်းပစ္စည်းနဲ့ပတ်သက်ရင်လည်းမတင်းတိမ်နဲ့မရောက်ရဲနိုင်တာတွေဖြစ်လာမယ်တကယ်တရားမင်းတဲ့ပုဂ္ဂိုလ်ဒီကိုလမ်းကြောင်းတရားဖြောက်ပြီဆိုရင်အပေါင်းဖော်နဲ့သိပြီးတော့မမင်တော့ပါဘူးကိုမှတရားမရှိသေးရင်တော့ပြင်းတော့ဟိုပုဂ္ဂိုလ်စီသွားစကားပြောရအောင်မလားဒီပုဂ္ဂိုလ်နဲ့စကားပြောရရင်အပြင်းပြေမလားဦးဇင်းတို့ပုထုရှင်တွေကြတော့ဒါမျိုးပါအဲတရားရတာတကယ်တွေ့သွားလို့တရားလမ်းကြောင်းပေါ်ရောက်နေတဲ့ပုံကိုယ်ကြီးကိုကျင့်တဲ့တရားဖြောက်မှတ်သွားပြီဆိုရင်တော့အဖို့ဆိုတာမမင်တော့ပါဘူးဒါကြောင့်ကိုကျင့်တဲ့တရားစစ်မှန်မှုရှိမရှိဆိုရင်အဖို့ဒီပေါ်မှာကိုကဘလောက်တိုင်းတာအထိမဲ့မောနေမှုရှိသေးသလားမရှိသေးသလားဒါနဲ့လည်းဆန်းစစ်နိုင်ပါလေတဲ့နောက်တစ်ခါကိုတရားကိုဘယ်လိုပေတံနဲ့လည်းတိုင်းကြည့်နိုင်သေးလဲဆိုရင်ပြင်းရမှုတွေများလာပြီးတော့ဝိရိယတက်တွေနည်းလာတယ်ဆိုရင်တော့ဒါတရားမဟုတ်သေးဘူးတဲ့ကိုတရားမှန်နေပြီဆိုရင်တော့ဝိရိယတက်တွေအားကောင်းလာတယ်ပြင်းရမှုတွေကောသစ္စာတွေဆော့ပါသွားတယ်အဲ့ဒီပေတံနဲ့လည်းတိုင်းနိုင်ပါလေတဲ့နောက်တစ်ခုကိုတရားမှန်နေမှမှန်ဘူးဆိုတာကိုစစ်ဖို့ရက်ဆိုရင်သူပရတာမွေးမြူရတာလွယ်ကူတဲ့ပုဂ္ဂိုလ်ဟုတ်သလားမဟုတ်ဘူးလားတရားနဲ့လည်းဆန့်စစ်နိုင်ပါလေမွေးမြူရတာလွယ်ကူတဲ့ပုဂ္ဂိုလ်ဟုတ်သလားမဟုတ်သလားဆိုတာကအဲ့ဒါကြီးလာတော့ကိုယ့်အကူကိုမလုံနိုင်မကင်နိုင်ဘူးသူများကပြုစုရတာသူများပြုစုလုပ်ကြွေးမှဆွဲခါမှာကိုကကြီးများနေမယ်ဆိုရင်တော့ဒါမွေးမြူကခက်တဲ့ပုံကိုပေါ့အဲသူများပြုစုတာလေးကိုပဲဂျေနဲ့သီးခံပြီးတော့ပဲကိုကသူပြုစုတာလေးနဲ့ဂျေနဲ့နှိုင်မယ်ဆိုရင်တော့မွေးမြူကလွယ်ကူတဲ့ပုံကိုပေါ့အဲတရားကိန်းတဲ့ပုံကိုဟုတ်မဟုတ်ဆိုတာလည်းပဲမွေးမြူကလွယ်ကူခြင်းမလွယ်ကူခြင်းဒါနဲ့လည်းပဲစစ်နိုင်ပါလေလို့ကိုကျင့်တဲ့တရားဟုတ်မဟုတ်နဲ့ပတ်သက်ပြီးတော့မှန်နဲ့ပတ်သက်ပြီးတော့ပေတံ၈ခုမြတ်စွာဘုရားကချပေးပါတယ်ဂိုက်လိုင်းလေး၈ခုချပြပြီးချထားပေးပါတယ်ဒါဟာဦးဇင်းတို့တရားအထုတ်နေတဲ့ပုဂ္ဂိုလ်ကြီးယောဂီတွေမဖြစ်မနေလက်ခံထားရမယ်တန်ခိတဓမ္မဒေသနာပဲဖြစ်ပါတယ်တရားမှတ်ကြောက်လို့လည်းပြောမယ်ဆိုရင်ပြောနိုင်ပါတယ်အဲ့တော့မိတိတော်ကြီးကိုဒီလိုတရားချင်းချုပ်လေးဟောပြီးတဲ့အခါမိတိတော်ကြီးဟာမြတ်စွာဘုရားဟောတဲ့အတိုင်းစိတ်ဉာဏ်မှာသွားပြီးတပါးလေးရှုမှတ်ပွားများလိုက်တာလည်းကိုယ်ကလည်းအခန့်သောတာပန်ဖြစ်ပြီးသားဆိုတော့အထက်မဲ့၃ပါးအထက်ဖို့၃ပါးရပြီးတော့မကြခင်ယဟန္တာခြေဒီမှာဤဖြစ်ခဲ့ပါလေအဲ့တော့သူနဲ့အတူယဟန်ပြုကြတဲ့တာကိဝေမင်းသမီး900ကလည်းပဲအရှင်နန္ဒကမထေရတရားဟောကောင်းတဲ့အရှင်နန္ဒကမထေရဟောတဲ့တရားနာပြီးတော့တရားသူတွေအသီးသီးရကုန်ကြပါလေဒါဟာနော်ခြေဒီမှာဤရဲ့ပိဿုပံဘုရားဖြစ်ရပါဒါနဲ့ဒီလိုခြေဒီမှာဤအဲ့ဒီလိုမြတ်စွာဘုရားစီမှာယဟန်ပြုပြီးတရားဓမ္မအထုတ်ယဟန္တာဖြစ်ဒီလိုနဲ့အသက်ရရလာတဲ့အခါမြတ်စွာဘုရားနောက်ပိုင်းတစ်ချိန်မှာယဟန်မတွေကိုအေဒရက်ဆုပေးတဲ့အခါနာကျင်းပတဲ့အခါဒီမဟာမိတွေတော်မဟာပဇာပတိဂေါတမီခြေတီမာကြီးကိုရတ္တညူအေဒရက်နဲ့ချီးမြှောက်တော်မူခဲ့ပါတယ်ဒီအပိုင်းကတော့ခြေတီမာကြီးရဲ့ပိဿုပံဘုရားနောက်ဆုံးဘုရားရဲ့အပိုင်းဖြစ်ပါတယ်အဲ့တော့မိတွေတော်ဂေါတမီအသက်120ရောက်လာပြီအသက်120ဆိုတော့သူ့တက်တန်းကိုသူခံမကြည့်လိုက်တဲ့အခါပရိနိဗ္ဗာန်ဆံဖို့အချိန်ရောက်ပြီဆိုတာသူသိသွားတယ်။ဒါကြောင့်ဦးဇင်းတို့မေလိယောဂောရမီရဲ့ပရိနိဗ္ဗာန်ဆံခန်းကိုကြည့်ကြရအောင်ပါ။မေလိယောဂောရမီရဲ့ပရိနိဗ္ဗာန်ဆံခန်းမှာဦးဇင်းတို့တရားတော်မှတို့အတွက်တကယ်ကိုအတိပုဒ္ဒတာတိုးစရာတွေအားတက်စရာတွေတန်ဝေကယူစရာတွေတော်တော်များများတွေ့ရမှာဖြစ်ပါတယ်။အဲ့တော့မေလိယောဂောရမီကြီးအသက်120ပြည့်တဲ့အချိန်မှာသူ့ရဲ့တက်တန်းကိုကြည့်လိုက်တော့တက်တန်းကုန်နေပြီဆိုတာတွေ့တော့ကဲငါတက်တန်းကုန်ပြီပရိနိဗ္ဗာန်ပြုရမယ့်အချိန်ရောက်ပြီဒါနဲ့ကြံတဲ့အတူနေတပိတာကိယမင်းသမီးဘေကုဏီမ900ကိုလည်းပဲသူကပြောပြတော့
အဲ့ဒီချိန်မှာတာကင်ဝင်မင်းသမီးဘိက္ခုနီမှာ900ကလည်းပဲသူတို့တက်တန်းကိုသူတို့ကလည်းယဟန္တာထေရီမှာဖြစ်နေကြပြီသူတို့လည်းသူတို့တက်တန်းကိုပြန်ကြည့်လိုက်တဲ့အခါအာယုတက်တန်းကုန်နေတာတွေ့ရတယ်ဒါနဲ့သူတို့လည်းအာယုတက်တန်းကုန်နေပြီပရိနိဗ္ဗာန်ပြုမယ်အဲ့ဒီလိုကြေညာလိုက်တော့တရားသူမရသေးတဲ့တရားသူရပြီမယ်လို့လည်းပဲသောတာပန်လောက်သာရှိသေးတဲ့ယဟန္တာတွေကျောင်းဆောင်နှက်တွေကအဲ့ဒီထေရီမကြီးနဲ့ထေနော်ဒီဘေကုနီမ900ပြိဋိနိဗ္ဗာန်ဆံမဲ့အကြောင်းတည်သွားတာနဲ့တပြိုင်နဲ့တောကကြီးဖြစ်ကြတယ်ပူဆွေးကြတယ်ငိုကြွေးကြတယ်အဲ့ဒီခါမှာထေရီမကြီးကကျောင်းဆောင်နှက်တွေနဲ့အဲ့ဒီတရားမရသေးတဲ့တပိယဟမ္မာတွေတရားရတော့လည်းပဲသောတာပန်နောက်သာရှိသေးတဲ့တပိယဟမ္မာတွေကိုနှစ်သိမ့်ဖြည့်သိမ့်တရားဟောပါတယ်နော်နဇရာမေစုဝါယထအပိယေဟိတမဂမောပိယေဟိနဝီယောဂုတိတံဝစိတံအသင်္ကတံ ਨੇ အဒီဂါထာလေး ਨੇ ကျောင်းဆောင်နှက်ဒီကိုတပိယဟမ္မာတွေကိုတရားဟောတယ်ဒီတရားဂါထာမှာဦးဇင်းတို့ဘာတွေ့ရမလဲဆိုရင်နိဗ္ဗာန်ဆိုတာဘာလဲဆိုတာကိုတွားတွေ့ရပါတယ်အဲ့တော့မြတ်ဒီခြေဒီမကြီးကနိဗ္ဗာန်ဆိုတာတဲ့ဥခြင်းသဘောလည်းမရှိဘူးသိခြင်းသဘောလည်းမရှိဘူးတဲ့မုန်းသူတွေ ਨੇ ပေါင်းရတဲ့ဒုက္ခလည်းမရှိဘူးချေရတဲ့လူတွေနဲ့ကြွေကွင်းရတဲ့ဒုက္ခလည်းမရှိဘူး။နိဗ္ဗာန်ဆိုတာကံစိတ်ဥဒ္ဒဟာရအကြောင်းတရား၄ပါးနဲ့တိဆောက်ထားတဲ့တရားလည်းမဟုတ်ဘူး။အာယုံဒွါရနဲ့အကြောင်းပြုပြီးမှဖြစ်လာတဲ့တရားလည်းမဟုတ်ဘူး။နိဗ္ဗာန်ဆိုတာဒါအကြောင်းတရားတွေနဲ့မှတိဆောက်ထားတာမဟုတ်တဲ့တန်တိဒုက္ခအငြိမ့်တတ်တာဖြစ်တယ်။အဲ့ဒီနိဗ္ဗာန်ကိုဝန်ဆံရမှဖြစ်လို့သင်တို့ဘာမှမစိုးရိမ်ကြနဲ့မပူဆွေးကြနဲ့လို့ចောင်းဆောင်နှက်တွေကိုတပိယံမတွေကိုခေါ်တာပါ။အဲ့ဒီခေါ်တဲ့ဂါထာမှာနိဗ္ဗာန်အကြောင်းသိကျင်တဲ့ပုဂ္ဂိုလ်တွေအတွက်စိတ်ဝင်စားကြရပါနိဗ္ဗာန်ဆိုတာဘယ်လိုမျိုးလဲဆိုရင်ဒါအိုခြင်းလည်းမရှိသိခြင်းလည်းမရှိဒုက္ခမှန်သမျှအကုန်ငြိမ်းနေတဲ့တန်တိဒုက္ခသဘောလို့ကျွန်တော်မျိုးလေးနိဗ္ဗာန်ဆိုတာတိုင်းပြည်လည်းမဟုတ်ဘူးဘုံဌာနလည်းမဟုတ်ဘူးဦးဇင်းတို့ဓမ္မစက်ကြာမှာဏိရောဓသစ္စာခံပြတဲ့အခါယောတတယောတနာယအတိတဝိရာကဏိရောဓစသည်ဖြင့်ဟောပါလေကိလေသာတဏှာတွေအကုန်လုံးချုပ်ငိမ့်သွားတယ်။အဲဒီလိုကိလေသာတဏှာတွေချုပ်ငိမ့်သွားပြီးကိလေသာတွေကနေလွတ်မြောက်ခြင်းတည်ပင်နဲ့និရောဓသစ္စာနိဗ္ဗာန်လို့ဒီလိုမျိုးဓမ္မစကြာမှာဆိုတာပါ။အခုထေရီမကြီးပြောတဲ့နိဗ္ဗာန်ဟာလည်းပဲအဲ့သဘောပါပဲ။ထေရီမကြီးပြောတာကအဲ့ဒီကိလေသာတွေရှိနေရင်ကိလေသာဝတ်ရှိမယ်။ကိလေသာဝတ်ရှိရင်ကမ္မဝတ်ရှိမယ်။ကမ္မဝတ်ရှိရင်ဝိပါကကိုလို့ခေါ်တဲ့ခန္ဓာ၅ပါးဒုက္ခသစ္စာဆိုတာရကြတာ။ခန္ဓာငါးပါးဒုက္ခသစ္စာရနေရင်အိုရာနာရာတိရာချစ်သူမုန်းသူတွေနဲ့เนาะအဲမုန်းသူတွေနဲ့အတူနေရတဲ့ဒုက္ခချစ်ရတဲ့သူတွေနဲ့ကြွေကွင်းရတဲ့ဒုက္ခတွေဆိုတာမလွဲမသီကြုံနေရမှာအဲ့တော့ခန္ဓာငါးပါးဆိုတာရုပ်ခန္ဓာဆိုရင်ကံစိတ်ဥဒ္ဒဟာရအကြောင်းတရားတွေနဲ့တိဆောက်ထားတာနာမ်ခန္ဓာဆိုရင်အနိစ္စဆုံးအာယုန်ဒွါရတွေအကြောင်းပြုပြီးမှဖြစ်ပေါ်လာတာအဲ့တော့ရုပ်ခန္ဓာနာမ်ခန္ဓာဖြစ်ဖြစ်ခန္ဓာဖြစ်စဉ်ကြီးရှိနေသေးရင်ဒါဒီအိုဒုက္ခနာဒုက္ခမုန်းနော်မုန်းတဲ့ပုံကိုယ်တွေနဲ့ဆုံရတဲ့ဒုက္ခနော်ချစ်တဲ့ပုံကိုယ်တွေနဲ့ကြွေကွင်းရခြင်းဒုက္ခတွေဒီအရာတွေမဆဲတော့ဘူးအမြဲကြုံနေရမယ်အဲ့တော့ထေရီမကြီးကတော့အဲ့ဒီလိုဒုက္ခတွေမရှိတဲ့ငြိမ်းအေးသွားတဲ့သဘောလေးကိုနိဗ္ဗာန်အဲ့ဒီနိဗ္ဗာန်ကိုဝန်ဆံတော့မယ်လို့ဒီနေရာမှာဆိုတာပါအဲ့တော့ထေရီမကြီးပြောတာကဝိပါကကိုခန္ဓာ၅ပါးမရှိတော့တဲ့သဘောကိုရည်ညွှန်းတာပါဓမ္မစကြာမှာကကိလေသာဝတ်မရှိဘူးလို့အကြောင်းရင်းကိုပြောတာပါကိလေသာဝတ်မရှိရင်ကမ္မဝတ်မရှိတော့ဘူးကမ္မဝတ်ကုန်ပြီဆိုရင်ဝိပါကဝတ်ဒုက္ခလည်းမလာတော့ဘူးအဲ့တော့ဓမ္မစကြာမှာလာတဲ့ဏိရောဓသစ္စာနဲ့အခုထေရီမကြီးပြောတဲ့ဒုက္ခတွေအကုန်လုံးငြိမ်းသွားတဲ့တန်တိဒုက္ခသဘောကိုနိဗ္ဗာန်လို့ခေါ်တာ ਨੇ ဟာတထက်ထဲကြပါလေဒါနိဗ္ဗာန်ရဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့မိတိတော်ဂေါရမီဟာចောင်းဆောင်နှက်တွေကိုလည်းပဲဘာလို့အပြစ်ရှိရင်တီးခံကြခွင့်လွှတ်ကြအဲ့ဒီမှာမိတိတော်ဂေါတမီယန္တာထေရီမကြီးကသူ့ရဲ့ចောင်းဆောင်နှက်တွေကိုလည်းပဲအဲ့ဒီလိုခွင့်တောင်းပါတယ်တပိအမတွေကိုလည်းပဲငါတို့အတူနေစင်္ကာလနော်ကာယကံဝစီကံအပြစ်တွေရှိရင်သီခံကြခွင့်လွှတ်ကြတောင်းပန်ပြီးတော့မှပရိနိဗ္ဗာန်ပြုဖို့အဲ့ဒီလိုဆုံးဖြတ်ချက်ချပြီးတော့သူတို့ကိုတရားဟောဒါနဲ့ပရိနိဗ္ဗာန်ဆံခွင့်ပြုဖို့တောင်းပန်ဖို့ဆိုပြီးတော့ထေရီမကြီးနဲ့တကွဘေကုဏီမ900ဟာမြတ်စွာဘုရားစီတွားခဲ့ကြတယ်အဲ့ဒီလိုမြတ်စွာဘုရားစီတွားတဲ့ចောင်းတော်ကိုတွားတဲ့ခါမှာလည်းပဲလမ်းမှာကျင်ညိုစိတ်ကြတဲ့တက္ကရာကမကြီးကထေရီမာကြီးတွေပြိဋိဘံဆံဖို့ခွင့်တောင်းဖို့ဘုရားစီသွားတယ်ဆိုတာကိုတဆင့်စကားတဆင့်နာနဲ့အိုးတောင်းနေအကုန်လုံးတည်သွားကြတော့အဲ့ဒီမှာငိုကြယူကြထေရီမာကြီးတွေရဲ့
အချောက်တွေကိုဖဲ့ပြီးတော့ငိုကြွေးကြတာပေါ့လေအဲ့ဒီချိန်မှာထေရီမကြီးကနော်တောကညင်အေတရားကိုဟောပါတယ်အဲ့ဒီထဲကဦးဇင်းတို့တည်တည်သိထိုက်တဲ့နော်ဟာလေးကိုနှုတ်ထုတ်ပြီးတော့ဦးဇင်းတို့ကြည့်ရအောင်အဲ့တော့ပထမဆုံးအဲ့ဒီမှာဖော်ပြထားတာကငါသည်မြတ်စွာဘုရားကိုလှုပ်ကြွေးအပ်ပြီးမြတ်စွာဘုရား၏ဆုံးမတော်ကိုလိုက်နာပြုခြင်းအပ်ပြီးလေးလံသောခန္ဓာကိုချထားပြီးပြီဘဝတွေကိုဖြစ်စေတတ်တဲ့ဘဝကိုဆောင်တတ်တဲ့တဏှာကိုလည်းပယ်နှုတ်ပြီးပြီလို့ပထမဆုံးအဲ့ဒီဂါထာကိုဟောပါတယ်အဲ့တော့ဆိုရကလူဘဝနဲ့လည်းပဲထေရီမကြီးကမြတ်စွာဘုရားအလောင်းဖြစ်တဲ့တိတ်ကြတာမင်းသားကိုလှုပ်ကြွေးခဲ့တယ်ဒီထေရီမဖြစ်တဲ့ခါမှာလည်းပဲမြတ်စွာဘုရားကိုသူလှုပ်ကြွေးခဲ့တယ်ပြီးတဲ့ခါမှာမြတ်စွာဘုရားဟောတဲ့တရားတော်အတိုင်းလည်းပဲတေချာကျင့်တယ်အဲ့ဒီလိုကျင့်လိုက်တဲ့အတွက်ဘဝတွေကိုဖြစ်စေတတ်တဲ့တဏှာတွေကိုသူအကုန်ပယ်လိုက်နိုင်ပြီပယ်လိုက်နိုင်တဲ့အတွက်သူ့မှာခန္ဓာဝန်ချပြီးသားဖြစ်သွားပြီဒါကြောင့်ငါသည်တဲ့အရဟတဖုနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့အတွက်ရည်မှန်းပြီးတော့ယဟန်ပြုခဲ့တာဖြစ်တယ်။အဲ့ဒီရည်မှန်းချက်လည်းအခုပြည့်ဝပြီပြီ။ဒါကြောင့်သင်ချစ်သမီးတို့အနေနဲ့เนาะထေရီမကြီးတို့အတွက်မစိုးရိမ်ကြပါနဲ့မပူဆွေးကြပါနဲ့။သူကတောကငြိဤတရားဟောတာပါ။ပြီးတဲ့အခါမှာဆက်ပြီးတော့သူဟောတာကငါသည်ကဘာတသိန်းကြာမြင့်အောင်ကဘာတသိန်းလွန်ခဲ့တဲ့ကဘာတသိန်းကနေစပြီးတော့ဒီနိဗ္ဗာန်ကိုရဖို့အတွက်ရည်ရွယ်ခဲ့တယ်တောင်းတခဲ့တယ်အဲ့ဒီတောင်းတချက်တွေဟာအခုအနုပါတိဒေသနိဗ္ဗာန်ဝန်ဆောင်နိုင်လို့ငါဆန္ဒအခုပြည့်တော့မယ်ဒီအချိန်ကဟာအနုပါတိဒေသနိဗ္ဗာန်တက်ကြီးကိုရတော့မှာဖြစ်တဲ့အတွက်ဝမ်းမြောက်ဆရာကောင်းတဲ့အချိန်စီယွန်းပြီးတော့ဝမ်းမြောက်ရမယ့်အချိန်ဖြစ်တယ်ဒါကြောင့်သင်္ချေသမီးတို့အနေနဲ့เนาะမငိုကြပါနဲ့ငိုနေလို့လည်းဘာမှအကျိုးမထူပါဘူးဒီလိုမျိုးဟောပါတယ်အဲ့ဒီရှေ့ဆက်ပြီးတော့ခြေဒီမကြီးမှားတာကတကယ်လို့တဲ့သင်ချစ်သမီးတို့အနေနဲ့ငါ့အပေါ်မှာတကယ်ချစ်ကြတယ်ငါရဲ့ကျေးဇူးတရားတွေသိကြတယ်ဆိုရင်တော့အဲ့ဒီမှာဘာလို့ရမလဲဆိုရင်သူတော်ကောင်းတရားတွေတည်တတ်အောင်ပဲကိုယ်နှလုံးသားထဲမှာလည်းတည်တတ်အောင်တခြားပုဂ္ဂိုလ်တွေရဲ့နှလုံးသားတွေထဲမှာလည်းပဲသူတော်ကောင်းတရားတွေကင်းဖို့အောင်အဲ့ဒီအလုပ်ကိုပဲလုပ်ကြပါတဲ့ခြေဒီမကြီးပြောတဲ့စကားသိဦးဇင်းတို့ဒီနေရာမှာတတိထားပါမယ်ဒီစကားလေးဟာဦးဇင်းတို့တက္ကသိုလ်မှာတို့အတွက်ဒါဘဝလမ်းညွန်စကားလို့လည်းပြောမယ်ဆိုရင်ပြောလို့ရပါတယ်အဲ့တော့မြတ်စွာဘုရားပုံမှာပဲဖြစ်ဖြစ်ပွင့်တော်မူကြပြီးတဲ့เนาะပရိနိဗ္ဗာန်ဆံပြီးတဲ့ပုဂ္ဂိုလ်ဒီပုံမှာပဲဖြစ်ဖြစ်ဦးဇင်းတို့ဟာယန္နာ၃ပါးကျေးဇူးကိုသိကြမယ်ဆိုရင်ဦးဇင်းတို့ဘာလို့ရမလဲဆိုရင်ကိုယ်နှလုံးသားထဲလည်းသူတော်ကောင်းတက်တည်တည်အောင်ကြိုးစားကြရပါမယ်အခုလိုဓမ္မသင်တန်းတွေဖွင့်ပြီးတော့မသိသေးတဲ့ပုဂ္ဂိုလ်တွေကိုလည်းပဲသိလာအောင်သူတော်ကောင်းတရားတွေပြန်ပေါ်အောင်ကြိုးစားကြရပါမယ်ခြေဒီမာကြီးကသူ့ရဲ့တပည့်ယဟမတွေကိုဒီအဲ့ဒီတပည့်တက္ကသိုလ်ကမတွေကိုအဲ့ဒီမှာတောင်းဆိုတာတွေဘုရင်သိတဲ့သဘောကြတယ်။ဒါကြောင့်ဒါဆိုလို့ရှိရင်လည်းဦးဇင်းတို့ဒီလူပုဂ္ဂိုလ်တယောက်ကွယ်လွန်သွားတဲ့အခါဦးဇင်းတို့အတုယူစရာတစ်ချက်ပေါ့မိဘတော်လည်းကောင်းကိုယ်ကျေးဇူးရှိတဲ့ပုဂ္ဂိုလ်တွေတော်လည်းကောင်းတဦးကွယ်လွန်သွားပြီဆိုရင်ဝမ်းနဲ့နေမဲ့အစားသူတို့ရဲ့ကျေးဇူးကိုကိုယ်ကသိရမယ်။သူတို့ကျေးဇူးကိုသိပြီးတော့သူတို့ဖြစ်စီခြင်းနဲ့ကောင်းတဲ့အလုပ်တွေကိုဆက်ပြီးကြိုးစားခြင်းဟာကွယ်လွန်သွားတဲ့ပုံကူတွေပေါ်မှာဦးဇင်းတို့ကြံရစ်တဲ့ပုံကူတွေကဆောင်ရွက်ရမယ့်လုပ်ငန်းကိစ္စလုပ်ငန်းစဉ်တည်ရလို့ဒါမျိုးတွေ့လို့ရပါတယ်ဝမ်းနဲ့ပူဆင်းနေခြင်းဒီပုထုဇဉ်မို့လို့ဒေါသမကုန်သေးတဲ့အတွက်ကြောင့်ဝမ်းနဲ့ဆရာတော့ဟုတ်ပြီမဲ့ဝမ်းနဲ့နေုံနဲ့မပြီးဘူးကွယ်လွန်သွားတဲ့ပုံကူတွေရဲ့ကျေးဇူးကိုလည်းသိရမယ်အဲ့ဒီကျေးဇူးကိုသိပြီးတော့သူတို့ကျေးဇူးကိုဆက်ချင်တဲ့ဆိုရင်သူတို့ဖြစ်စီခြင်းနဲ့ကောင်းတဲ့အလုပ်တွေကိုလည်းပဲတို့ဆက်လုပ်ရမယ်လို့ဒီလိုတန်ဋိဌာန်ချပြီးစူးစမ်းဖို့ဟာဒါဦးဇင်းတို့ကြံရစ်တဲ့ပုံကူတွေအတွက်ဏီကောင်းလန်းကောင်းလို့ဦးဇင်းတို့ဒီလိုသုံးသပ်လို့ရပါတယ်။ဒါကြောင့်ထေရီမာကြီးရဲ့ဒီစကားကိုဘုန်းကြီးသိကြိုက်တယ်။အဲရှေ့ဆက်ပြီးထေရီမာကြီးပြောတာကတော့ဗာဆက်ပြောတယ်။နော်အဲ့ဒီအမျိုးသမီးတွေကိုအမျိုးသမီးယဟမတွေရောလူ့အကြောင်းအမျိုးသမီးတွေကိုရောထေရီမာကြီးကပြောတာပါ။တော့ကရောက်နေကြတဲ့အမျိုးသမီးတွေကိုဗာပြောလဲဆိုရင်ငါဟာတဲ့ဟဲ့ဒီအမျိုးသမီးတွေယဟန်ပြုတ်ခွင့်ရဖို့ဆိုရဖို့အတွက်ကိုဖျားစီမှာတော်တော်လေးခက်ခက်ခဲခဲတောင်းပန်လျှောက်ထားမှကြိုးစားမှဒီယဟန်ဖြစ်ကိုရခဲ့တာဖြစ်တယ်တဲ့အဲ့တော့အဲ့ဒီငါခက်ခက်ခဲခဲတောင်းပန်လျှောက်ထားလို့ရလာတဲ့ဒီယဟန်အဖြစ်ဒိက္ခုနီသာသနာကိုသင်တို့ဆက်ပြီးတော့အတွန့်ရှည်အောင်လုံးဝဝိရိယနဲ့ကြိုးစားကြပါအဲ့ဒါဆိုရင်တော့ငါနှစ်သက်သဘောကျလိမ့်မယ်လို့ဒီအဓိပ္ပာယ်ရတဲ့ဂါထာနဲ့ဆက်ဟောတာပါဒါလေးလေဦးဇင်းတို့သတိပြုစေချင်ပါတယ်အဲ့တော့ဦးဇင်းတို့တက္ကသိုလ်မှာတို့ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်မြတ်စွာဘုရားမရှိတော့ဘူးဆိုရင်ဒါမြတ်စွာဘုရားရဲ့ကျေးဇူးကုန်တွေကိုသိပြီးတော့
သူနှစ်သက်သဘောကျတဲ့အတိုင်းတရားဓမ္မလမ်းကြောင်းပေါ်မှာဆက်ပြီးတော့ရှောက်လန်းနေခြင်းတည်တာဖရာကိုကျေးဇူးဆက်ရရောက်တယ်အခုလည်းပဲထေရီမာကြီးကသူခက်ခက်ခဲခဲစူးစမ်းလို့ရလာတဲ့ဒေခုနိသဒနာကြီးကိုမပြောက်ပြက်အောင်ဆက်လက်ပြီးထိန်းသိမ်းဖို့သူဒါเนาะအဲ့ဒီလိုမျိုးအဲ့ဒီလိုထိန်းသိမ်းခြင်းတည်ပင်လေငါ့အပေါ်မှာကျေးဇူးဆက်တာဒီလိုမျိုးဖြစ်လိမ့်မယ်ဆိုတဲ့သဘောမျိုးပါတဲ့ဒီကာရာကိုဟောခဲ့တယ်လို့ဦးဇင်းတော့ကျွန်တော်သုံးသပ်ပါတယ်ဒါလေးလည်းပဲဦးဇင်းတို့เนาะလက်တွေ့ဘဝထဲမှာလိုက်နာကျင့်သုံးကြဖို့ကောင်းတဲ့အချက်တစ်ခုလို့ပြောချင်ပါတယ်ဒီလိုနဲ့အဲ့ဒီတော့ကရောက်နေကြတဲ့တရားဂမတွေကိုခေါ်ပြီးတဲ့အခါမြတ်စွာဘုရားကြီးရောက်သွားတယ်ဆိုတော့မြတ်စွာဘုရားကြီးရောက်သွားတဲ့အခါမြတ်စွာဘုရားရဲ့ခြေတော်ဆုံးကြာပလုံကိုခြေကိုဥခိုက်ပြီးတော့မှမြတ်စွာဘုရားတပည့်တော်ဟာအသက်120ရှိပြီဖြစ်တဲ့အတွက်ပရိနိဗ္ဗာန်ဆံဖို့ခွင့်ပြုပါဆိုတဲ့အကြောင်းကိုနော်အဲ့ဒီမှာဂါထာပေါင်းများစွာတဲ့မိတွေတော်ကြီးကမြတ်စွာဘုရားကိုရှောက်တာပါအဲ့ဒီထဲကဦးဇင်းတို့နှုတ်ထုတ်ပြီးတော့ပဲဒီနေ့သင်တန်းမှာအာယုံပြုကြည်ညိုကြည့်ကြတာပေါ့အဲ့တော့ပထမဆုံးထေရီမာကြီးမြတ်စွာဘုရားကိုရှောက်တာကမြတ်စွာဘုရားလောကအမြင်နဲ့ကြည့်မယ်ဆိုရင်တော့တပည့်တော်ဟာအရှင်ဘုရားရဲ့မိတော်ပါအရှင်ဘုရားကိုနှုတ်ယူတိုက်ကြည့်မွေးလာတဲ့မိတော်ပါသာသနာဘက်ကကြည့်ရင်တော့တပည့်တော်ဟာအရှင်ဘုရားရဲ့အဆုံးအမတွေကိုလိုက်နာပြီးတော့မှတရားဓမ္မအားထုတ်လို့နောက်ဆုံးအမြင့်ဆုံးနိဗ္ဗာန်ချမ်းသာကိုရခဲ့တာပါဖေ။ဒါကြောင့်သာသနာဖက်ဓမ္မဖက်ကအမြင်နဲ့ကြည့်ရင်တပည့်တော်ဟာအရှင်ဘုရားရဲ့သမီးအရှင်ဘုရားဟာတပည့်တော်ရဲ့ခမီးတော်ပါဖေ။မြတ်စွာဘုရားတပည့်တော်ဟာအရှင်ဘုရားရဲ့ရုပ်ခန္ဓာကြီးကိုကြီးထွားအောင်စောင့်ရှောက်ခဲ့ပါလေဖေ။အရှင်ဘုရားကတော့တပည့်တော်ရဲ့နာမ်ခန္ဓာကိုကြီးပွားအောင်စောင့်ရှောက်တော်မူခဲ့ပါလေဖေ။အဲ့တော့ဦးဇင်းတို့ဒီဒုတိယစကားကိုကြည့်လိုက်ရင်ရုပ်ပိုင်းဆိုင်ရာဆောင်ရှောက်မှုနဲ့နာမ်ပိုင်းဆိုင်ရာဆောင်ရှောက်မှုဒီနှစ်ခုပေါ့အဲ့တော့မိရိတော်ကြီးကတော့တက်တရမင်းသားကိုနှုတ်ကြိုတိုက်ကြိုးမွေးခဲ့တယ်အစာရေစာတွေကျွေးမွေးပြီးတော့ကျမ်းမာလာအောင်အဲ့ဒီလိုဆောင်ရှောက်ခဲ့တယ်ဒါရုပ်ပိုင်းခန္ဓာကြီးထွားအောင်ဆောင်ရှောက်မှုပေါ့မြတ်စွာဘုရားကမိရိတော်ကြီးကိုတရားဟောလိုက်တဲ့အတွက်မြတ်စွာဘုရားဟောတဲ့အချိန်ကျင့်လိုက်လို့မိရိတော်ကြီးကပုထုဇဉ်ဘဝကနေအရိယာဖြစ်နောက်ဆုံးအနုပါတိတေသနိဗ္ဗာန်ဝန်ဆောင်နိုင်တဲ့အမြင့်ဆုံးချမ်းသာတိရသွားဒါကနံခန္ဓာကြီးပွားမှုလို့ဆိုလိုပါတယ်အဲ့တော့ဒါဆိုရင်ဦးဇင်းတို့ဘဝမှာရုပ်ခန္ဓာကြီးထွားဖို့လေလိုတယ်နံခန္ဓာကြီးပွားအောင်လုပ်ဖို့လေလိုတယ်ဆိုတဲ့အချက်ကိုပြပါတယ်အဲ့တော့ဦးဇင်းတို့ဒကာဒကမတွေအနေနဲ့ရုပ်ပိုင်းဆိုင်ရာပြည့်စုံဖို့အတွက်အဓိကထားပြီးတော့ရှာဖွေကြနေကြရတယ်သာသနာဝန်ထမ်းရှင်ယဟန်အနေနဲ့တော့ဒီတရားဓမ္မတွေကိုအဓိကထားပြီးတော့နံပိုင်းဆိုင်ရာခန္ဓာကြီးပွားအောင်နော်ရှာဖွေနေကြရတယ်ဒီအခါမှာအပြန်အလှန်ရုပ်ခန္ဓာကိုကြီးထွားအောင်เนาะပြုစုစောင့်ရှောက်ပေးကြတဲ့ဒကာဒကမတွေကကိုယ်တိုင်လည်းရှာတန်ဃာတော်တွေကိုလည်းလှူအဲ့တော့ဒကာဒကမတွေဆိုတာဦးဇင်းတို့ယဟန်တော်တွေအတွက်ရုပ်ခန္ဓာကိုကြီးပွားအောင်စောင့်ရှောက်ပေးတဲ့ကျေးဇူးရှင်တွေပေါ့ဒကာတန်ဃာတော်တွေကလည်းပဲကိုယ်သိထားတဲ့သင်ထားတဲ့တရားဓမ္မတွေကိုယ်ကျင့်ထားတဲ့တရားဓမ္မတွေကိုဒကာဒကမတွေကိုပြန်လည်းခေါ်ပြတော့ဒကာဒကမတွေလိုအပ်တဲ့နံခန္ဓာကြီးပွားမှုကိုကူညီပေးတာရောက်တဲ့အတွက်ကြောင့်နံခန္ဓာကြီးပွားအောင်ဆောင်ရှောက်ပေးတဲ့ပုဂ္ဂိုလ်ပေါ့ဒါအပြန်အလှန်ဒီနည်းနဲ့သာသနာပြုကြရတယ်ဆိုတဲ့သဘောလေးပဲဒီမှာတွေ့ရမှာပါနောက်တစ်ခုခြေဒီမကြီးလျှောက်တဲ့စကားသိတဲ့သဘောကြတယ်မြတ်စွာဘုရားတပည့်တော်ဟာအရှင်ဘုရားကိုတခဏမျှသာဆာလောင်မှုငြိမ့်စေနိုင်တဲ့နှုတ်ကြိုကိုတိုက်ကြွေးခဲ့ပါလေဘုရားဒါပေမဲ့အရှင်ဘုရားကတော့တပည့်တော်ကိုကိလေသာဆာလောင်မှုတွေအစင်ထာဝရငြိမ့်အေးစေနိုင်တဲ့တရားနှုတ်ကြိုကိုတိုက်ကြွေးပေးတော်မူခဲ့ပါလေဘုရားဒီစကားသိသဘောကြတယ်ဘုန်းကြီးကနော်အဲ့တော့အဲ့ဒီမှာဒီလောကအစားအသောက်တွေဆိုတာတရင်ကတခဏဆာလောင်မှုပဲငြိမ့်စေနိုင်တယ်ဒါဆိုရင်အစားနဲ့တရားနဲ့အစားဘယ်ဟာကပိုအရေးကြီးတယ်လဲဆိုတဲ့မြင်တော့ကိုမိတိတော်ကြီးကဒီနေရာမှာရှောက်ပြတယ်လို့ဦးဇင်းထင်ပါတယ်ဦးဇင်းတို့လောကလူပေါင်းလောကသားတွေကဒီရုပ်ခန္ဓာရှိတဲ့အတွက်စာဝန်နေရေးကိုအဓိကထားရှာကြရတယ်စာဝန်နေရေးအတွက်အဓိကထားရှာရင်းနဲ့ကိလေသာဆာလောင်မှုကိုငြိမ်းပေးဖို့အတွက်တရားကြတော့မိနေတတ်ကြတာများတယ်။အဲ့တော့ရုပ်ပိုင်းဆိုင်ရာအတွက်ရုပ်ပိုင်းဆိုင်ရာဆာလောင်မှုတွေငြိမ်းစေဖို့အတွက်ဒါအစားရှာဖို့လိုအပ်တယ်။ကိလေသာဆာလောင်မှုတွေငြိမ်းစေဖို့အတွက်ဆိုရင်တရားရှာဖို့လိုအပ်တယ်။အဲ့တော့နှစ်ခုလုံးရှာနိုင်တဲ့ပုဂ္ဂိုလ်မှဖရာသာသနာနဲ့ကြုံကြိုးနှက်မယ်။လောကလူဖြစ်ကြိုးနှက်မယ်။ဒါကိုမိရိတော်ဂေါတမီကသတိပြုစေခြင်းလို့ဒီအချက်လေးထည့်လျှောက်တယ်လို့ဘုန်းကြီးကတော့အဲ့ဒီလိုယူဆပါတယ်။တရားဘာပဲပြောပြောဒီလောကရုပ်ဝတ္ထုပစ္စည်းတွေဆိုတာကတော့တရင်ကတခဏဆာလောင်တာကိုပဲပယ်ဖျောက်ပေးနိုင်တယ်။တရားမိလေးတော်ကြီးကနန်းတော်ထဲမှာပြည့်ပြည့်စုံစုံနေရပေမဲ့နန်းတော်ကြီးစွန့်ပြီးတော့ဘုရားသာသနာတွင်မှာယဟန်ပြုပြီးတရားရှာတယ်ဆိုတာ
ကိလေသာဆာလောင်မှုတွေငြိမ့်တက်ဖို့အတွက်တရားနှုတ်ကြိုလာပြီးတော့တောက်သုံးတာဒီလိုအပ်တဲ့တရားနှုတ်ကြိုကိုမြတ်စွာဘုရားကတိုက်ရွေးခဲ့တယ်လို့သူဆိုလိုရင်းဖြစ်ပါလေဒါဆိုရင်အစားနဲ့တရားနဲ့အစားနှစ်ခုလုံးဘဝမှာအရေးကြီးတယ်ဒါကြောင့်အစားရောတရားရောနှစ်မျိုးလုံးအချိုးညီညီရှာနိုင်မှဖြစ်မယ်ဆိုတော့ဉာဏ်တော်ကိုလည်းပဲဦးဇင်းတို့ကိုသတိပေးတယ်လို့ဒီလိုမျိုးခံယူမိပါတယ်ရှေ့ဆက်ပြီးတော့မိတွေ့တော်ကြီးလျှောက်တာကမြတ်စွာဘုရားအမျိုးသမီးတိုင်းအလိုရှိတဲ့တားကောင်းတားမြတ်ကိုတပည့်တော်အခုရခဲ့ပါပြီဘုရားတဲ့အဲ့တော့အမျိုးသမီးတွေဆိုတာတားကောင်းယရနာလူလားကြတာကြည့်ပဲအဲ့တော့အရှင်ဘုရားဟာတပည့်တော်ကိုကိလေသာအနှောင့်အယှက်တွေကနေလွတ်မြောက်အောင်စောင့်ရှောက်ပေးတဲ့အတွက်နော်အရှင်ဘုရားလိုတားကောင်းမျိုးမှာဒီကျွေးကျေးဇူးဆက်เสียဘာမှမကြံတော့ပါဘူး။နှုတ်ဘိုးကျေးဇူးဘာမှမရှိတော့ပါဘူးဖေဟာ။ဒီလိုမျိုးလဲလျှောက်ပါတယ်။ရှေ့ဆက်ပြီးတော့မြတ်စွာဘုရားစัจเจဝရမင်းနေရဲ့အမေမိခင်တွေဆိုတာကံကုန်ရင်တန်တရာလေတဲ့တန်တရာခီးဆက်သွားကြရတာ။အဲ့ဒီလိုဆက်သွားတဲ့အခါမှာကုသကံအကုသကံအာရယဆိုတာ32ပုံမှာကျင်တယ်ရင်းတဲ့ဘဝပင်လေကြီးထဲမှာနင်းမြုပ်မြဲနင်းမြုပ်ကြရတာတာဖေဟာတဲ့။အခုတော့တပည့်တော်ကအရှင်ဘုရားရဲ့မေတော်ဖြစ်ခွင့်ရလို့အဲ့ဒီဘဝပင်တဲ့သမုဒ္ဒရာကြီးကနေနော်လွတ်မြောက်လို့အရှင်ဘုရားသည်တပည့်တော်ကိုဘဝပင်တဲ့သမုဒ္ဒရာကနေကယ်ထုတ်ပေးတယ်မူတဲ့ယေရှုရှင်ပုဂ္ဂိုလ်ကြီးပါဖေဟာ။နောက်ရှေ့ဆက်လျှောက်တာကမြတ်စွာဘုရားအမျိုးသမီးတွေအတွက်တန်ត្រာကျင်လေတဲ့အခါမင်းရဲ့မေတော်တို့မင်းရဲ့မိဘတို့ဆိုတဲ့အဲ့ဒီလိုအမိညာမဂုံကြက်တွေဆိုတာတဘဝမဟုတ်တဘဝတန်တရားမှာကြုံတွေ့နိုင်တဲ့ရဖို့လွယ်ကူတဲ့ຢာတွေပဲဖြစ်ပါတယ်ဖေဟာ။ဒါပေမဲ့ဗုဒ္ဓမာတာဖေဟာရဲ့မေတော်ဆိုတဲ့အမိကတော့ရဖို့အလုံးခက်ခဲပါလေဗျာအဲ့ဒီအလုံးခက်ခဲတဲ့ဗုဒ္ဓမာတာဆိုတဲ့ဖရာမေတော်ဆိုတာကိုလည်းအရှင်မြားကိုအကြောင်းပြုပြီးတပည့်တော်ရခဲ့ပါပြီဖရာအဲဒီနေရာမှာမိတွေတော်ကြီးလျှောက်တဲ့စကားစဉ်းစားကြည့်ပေါ့ဖရာရဲ့မေတော်ဖြစ်ခွင့်ရဖို့ဆိုတာဒါမေတော်အရင်တော်မဟုတ်ဘူးမိတွေတော်အနေနဲ့ဗုဒ္ဓမာတာဆိုတာဖြစ်ခွင့်ရတာအဲ့တော့ဖရာမေတော်ဖြစ်ဖို့ဆိုတာဖရာပွင့်မှဖြစ်တာပါအဲ့တော့ဖရာပွင့်ဖို့ဆိုတာလည်းလေးသိင်ရှင်တဲ့ကဘာတသိအ ਨੇ ဆုံးကြာမှဖရာဆိုတာပွင့်ရတာအဲ့ဒီဖရာပွင့်လာတဲ့အခါမှာဖရာကိုမိခင်တယောက်အနေနဲ့ချိန်ချင်းစောင့်ရှောက်ခွင့်ရတဲ့ဗုဒ္ဓမာတာဆိုတာလည်းပဲတာမန်မလွဲပါဘူး။ဒါကြောင့်မိတွေတော်ကြီးကဒါကိုထည့်လျှောက်ထားတာဖြစ်ပါတယ်။အဲ့တော့ဒီစကားလေးကိုယူပြီးတော့ရှေးရဆရာတော်ကြီးတွေကဒီကိုသားသမီးကိုပဲဖြစ်ဖြစ်သူများသားသမီးကိုပဲဖြစ်ဖြစ်ရှင်ပြုတ်ပေးကြတယ်ယဟန်ခံပေးကြတယ်ဆိုရင်အဲ့ဒီမှာယဟန်ရဲ့ခမီးတော်ယဟန်ရဲ့မေတော်ဆိုရင်ဘိက္ခုပိတာဘိက္ခုမာတာလို့သုံးမှာပေါ့ဘိက္ခုပိတာယဟန်ရဲ့ခမီးတော်ဘိက္ခုမာတာယဟန်ရဲ့မေတော်အဲ့တော့ယဟန်ရဲ့ခမီးတော်မေတော်ဖြစ်ဖို့ဆိုတာလည်းပဲဗုဒ္ဓမာတာဖခင်ရဲ့မေတော်ဖြစ်ဖို့တော့နီနီခက်ခဲတဲ့သဘောရှိပါလေတဲ့ဘာလို့လို့ယဟန်ဆိုတာကလည်းပဲမြတ်စွာဘုရားပွင့်လို့မြတ်စွာဘုရားသာသနာရှိမှယဟန်ဆိုတာရှိတယ်ယဟန်ရှိတဲ့အခါမှာအဲ့ဒီယဟန်ရဲ့လိုအပ်ချက်ဖြစ်တဲ့ပစ္စည်းလေးပါးကိုတကာခံပြီးတော့ကိုကယဟန်ခံပေးမယ်ဆိုရင်သူယဟန်ရဲ့ခမီးတော်မေတော်အရာမှာတည်သွားတယ်။အဲ့တော့ဘိက္ခုပိတာနော်ယဟန်ရဲ့ခမီးတော်ဘိက္ခုမတာယဟန်ရဲ့မေတော်ဆိုတာလည်းပဲဖရာသာသနာကြုံမှရနိုင်တဲ့အမိဖြစ်လို့လောကလူသားတက္ကະကမတွေအတွက်ဘိက္ခုပိတာဘိက္ခုမတာဆိုတာလည်းပဲကိုမိတွေတော်ကြီးလျှောက်တဲ့အတိုင်းအလွန်တရာမှရခဲ့တဲ့ကုသိုလ်ထူးအလွန်တရာမှရခဲ့တဲ့ခဲရင်တဲ့နော်အမိနာမလို့ဒီလိုမျိုးဆရာတော်ကြီးတွေခေါ်တာလေဥစဉ်တို့နားဘူးပါလေဒါလည်းပဲဥစဉ်တို့အတူယူကြပါပေါ့အဲ့ဒီလိုမိတွေတော်ကြီးကစုံစုံစစ်စစ်ရှောက်ပြီးတော့နောက်ဆုံးမြတ်စွာဘုရားရဲ့ခြေတော်ကိုဖဲ့ပြီးတော့မှတပည့်တော်ကိုပရိနိဗ္ဗာန်ဆံခွင့်ပြုပါဘုရားဆိုပြီးတော့ခွင့်တောင်းပါတယ်တပည့်တော်အရှင်ဘုရားပေါ်မှာပြင့်မာတာတွေရှိရင်လည်းပဲတိခံခွင့်လွတ်တော်မူပါဘုရားအဲ့ဒီလိုလျှောက်ထားတောင်းပန်တယ်ဘုရားကိုလျှောက်ထားတောင်းပန်ပြီးတဲ့အခါဘုရားနာမှာတန်ဃာတော်တွေကလည်းရှိတော့တန်ဃာတော်တွေဖက်ကိုလည်းလှဲပြီးတော့မှမိတွေတော်ကြီးကတောင်းပန်မြတ်ပါတယ်တန်ဃာတော်တို့အဲ့ဒီတန်ဃာတော်ထဲမှာနော်အရှင်ရာဟုလာတို့အရှင်အနန္ဒာတို့အရှင်နန္ဒမထေရတို့အစုံရှိနေတာပါအဲ့ဒီတန်ဃာတွေပဲလှည့်ပြီးတော့မိတွေတော်ကြီးကနော်သားတော်အရှင်မြတ်တို့ဖေဟာနော်တပည့်တော်တို့ရချိထားတဲ့ဒီခန္ဓာကိုယ်ကြီးဆိုတာအာတိဝိတာလယယောဂဝါဒဖြစ်တဲ့အစိတ်ကိစုဝေးရာဖြစ်တဲ့ခန္ဓာကြီးပါဖေဟာကိလေသာအစိတ်ကိစုဝေးရာဖြစ်တဲ့ခန္ဓာကြီးပါဖေဟာ96ပြာနာယောဂာတိစုဝေးရဖြစ်တဲ့ခန္ဓာကြီးပါဖေယဒီခန္ဓာကြီးပေါ်မှာတပိတော့ညီငွေလှပါပြီဒီခန္ဓာကြီးမှာဒုက္ခတံခါတဒုက္ခတွေလည်းအပေါင်းစုတွေတည်နေတဲ့ခန္ဓာကြီးပါဖေယနောက်တစ်ခါနာနာမလကိဏဒီခန္ဓာကြီးဆိုတာအညစ်အကြေးမျိုးစုံနဲ့ရောပြန်းနေတဲ့ခန္ဓာကြီးပါဖေယ
ဒီခန္ဓာကြီးပေါ်မှာဒီခန္ဓာဝန်ထုတ်ကြီးထမ်းထားရတာတပိတော့ညီငွေလှပါပြီဒါကြောင့်တပိတော့ခန္ဓာဝန်ချက်ွက်ပြုတော်မူကြပါဖေဟာလို့တန်ဃာတွေဘက်လည်းပဲအဲ့ဒီမှာလျှောက်ထားတောင်းပန်ပါလေခွင့်မှန်စကားလျှောက်ထားတောင်းပန်ပါလေအဲ့ဒီတန်ဃာတွေဘက်ကိုလှည့်ပြီးခွင့်ပန်လျှောက်ထားတောင်းပန်တဲ့စကားမှာရုပ်ခန္ဓာအပေါ်မှာညီငွေတဲ့နိဗ္ဗိဏဉာဏ်တွေထင်စေဖို့ခြေဒီမာကြီးထဲလျှောက်ထားတာကိုလည်းပဲဦးဇင်းတို့တံဝေကဖြစ်ဖို့ပါပဲမိမိတို့ရဲ့ခန္ဓာကိုကြည့်လိုက်ရင်လည်းပဲဒါကိလေသာအစိတ်ဒီကိလေသာကြီးရဲ့အာယုံပြုရာခန္ဓာကြီးပဲ96ပြာနာယောဂာဒီစုဝေးနေတဲ့ခန္ဓာကြီးပဲဒုက္ခတံဃာတဒုက္ခမျိုးစုံပေါင်းစုနေတဲ့ခန္ဓာကြီးပဲနာနာမလကိဏအညစ်အကြေးမျိုးစုံစုဝေးရောပြတ်နေတဲ့ခန္ဓာကြီးပဲလို့ဒီလိုကြည့်ရင်ကိုပဲအမှန်မှာတော့ကြောက်နေတာမဟုတ်ပါဘူးလန့်နေတာမဟုတ်ပါဘူးနိဗ္ဗိဏဉာဏ်ကိလေသာရာကနေပါကြောင်းနိဗ္ဗာန်ဉာဏ်นี่ဖြစ်နေတာပါအဲ့ဒီလိုနိဗ္ဗာန်ဉာဏ်นี่ထင်စေဖို့ထီဒီမာကြီးကထက်လျှောက်ပြီးတော့ဒီခန္ဓာတုတ်ကြီးကိုထမ်းထားတာလေးလာပါပြီဖျားတဲ့ဒါကြောင့်တပိတော့ပရိနိဗ္ဗာန်စံခွင့်ပြုပါဖျားတဲ့အဲ့ဒီလိုလျှောက်ထားတောင်းပန်တာဖြစ်ပါတယ်အဲ့တော့ဒီလျှောက်ထားချက်မှာဦးဇင်းတို့အတုပသဘောတွေလည်းတွေ့ရမယ်နိဗ္ဗာန်ဉာဏ်นี่လည်းပဲထင်စေတဲ့ချက်လက်တွေတွေ့ရပါမယ်ဒီလိုလျှောက်ထားလိုက်တော့အဲ့ဒီမှာတန်ခပိသက်ထဲမှာမိဒီတော်ရဲ့သားအရင်ဖြစ်တဲ့နန္ဒမထေညီတော်မင်းနံသူကယဟန္တာဖြစ်သွားပြီတခါတူတော်ဖြစ်တဲ့ရာဟုလမထေကလည်းပဲယဟန္တာဖြစ်သွားပြီသူတို့ကတော့မိဒီတော်ကြီးတို့တာကိဝမင်းသမီး900တို့ဒီပရိနိဗ္ဗာန်ဆံဖို့လျှောက်တာနဲ့ပတ်သက်လို့မတုံ့လှုပ်တော့ပါဘူးသူတို့ကတော့တာဝေကညာနဲ့နှလုံးသွင်းပြီးကြည်ကြည်ငြိမ်ငြိမ်နေတယ်အဲ့ဒီမှာအရှင်အာနန္ဒာကတော့သောတပန်သာရှိသေးတဲ့အတွက်သူကပုထုဇဉ်နဲ့တိတ်မကွာသေးတော့တန်ရောဇဉ်ခိုင်နေသေးတဲ့အတွက်အတော်ကြီးကိုမထိန်နိုင်ပဲနဲ့တော်ကြီးကိုအရှင်အာနန္ဒာပြင်းပြင်းထန်ထန်ငိုပါတယ်အဲ့ဒီလိုပြင်းပြင်းထန်ထန်ငိုနေတဲ့တူတော်ဖြစ်တဲ့အရှင်အာနန္ဒာမထေရကိုမိတွေးတော်ကြီးကတခါเนาะတောကငိမ့်ချောင်းပြန်တရားဟောရတယ်ဖြည့်သိမ့်စကားပြောကြားခဲ့တာတွေလည်းရှိပါတယ်အဲ့ဒီတည်းကကောက်နှုတ်ပြီးတော့ဦးဇင်းတို့လေ့လာကြည့်လိုက်တဲ့အခါမိတွေးတော်ကြီးကသူ့ရဲ့တူတော်အရှင်အာနန္ဒာမထေရကိုเนาะแน่แน่တဲ့ပရိယပฏิบัติအကြမြင်ဘူဒ္ဓတွေနဲ့ပြည့်စုံတဲ့သားတော်အာနန္ဒာရသဖျားပေါ်မှာပြည့်စုံလို့ကြွေးတဲ့နေရာမှာเนาะနှစ်ချိုက်တော်မူတဲ့သားတော်အာနန္ဒာအဲ့တော့ဒီချိန်ဒီခါဟာတပိတော်မအတွက်တော့ဒါတန်တရားဒုက္ခခန္ဓာဒုက္ခတွေအကုန်လုံးငြိမ်းတော်မှာဖြစ်တဲ့အတွက်ကြောင့်တကယ်တော့ဒါဟာခန္ဓာဝန်ချတယ်ဆိုတာဝမ်းနည်းစရာမဟုတ်ပါဘူးရှင်လန်းပျော်ရှင်ရမယ့်အချိန်ခါရှင်လန်းပျော်ရှင်မှုကိုရှေ့ရှုနေတဲ့အချိန်ခါဖြစ်ပါတယ်ဒီလိုအချိန်ခါဖြစ်တဲ့အတွက်ကြောင့်အရှင်ဖျားအနေနဲ့ဒီလောက်ကြီးတဲ့စိုးရင်တော့ကဖြစ်မနေပါနဲ့ဖျားတဲ့အဲ့တော့သားတော်ဖရာကိုအကြောင်းပြုပြီးမိလေးတော်ကြီးဟာခက်ခဲတဲ့ယဟန်မဘုရားကိုလည်းရခဲ့ပါတယ်သားတော်ကြောင့်ပဲနောက်ဆုံးဒီဒုက္ခတွေငြိမ်းတဲ့ဒီယဟန်နာဖြစ်ကိုရခဲ့တာပါသားတော်ရဲ့ကျေးဇူးဟာနော်မေတော့အပေါ်မှာကျေးဇူးကြီးမားလှပါတယ်အဲ့ဒီလိုမိလေးတော်ကြီးဟာအရှင်အာနန္ဒာရဲ့တောကတွေငြိမ်းစေဖို့အတွက်ချော့မော်ပြီးတော့မှအရှင်အာနန္ဒာကိုရှောက်ထားပြီးတော့မှနောက်ဆုံးပရိနိဗ္ဗာန်ဆက်ဖို့ခွင့်ပြုဖို့အခုဖူးမြင်ခြင်းဟာအရှင်ဘုရားကဒါတပိတော်မရဲ့နောက်ဆုံးဖူးမြင်ခြင်းပါပဲဖေဟာတို့လျှောက်ထားပြီးတော့မှအဲ့ဒီမှာမြတ်စွာဘုရားမြတ်စွာဘုရားကအဲ့ဒီအချိန်မှာမိလေးတော်ကြီးကမြတ်စွာဘုရားကိုလည်းတောင်းပန်ပြီးပြီတန်ဃာတော်တွေကိုလည်းတောင်းပန်ပြီးပြီဒီချိန်ဒီခါမှာမြတ်စွာဘုရားကဗာလိမိတ်နုအဲ့တော့အဲ့ဒီခေတ်ကလူတွေရဲ့အယူဆမှာမျိုးသမီးတွေကိုနှိမ်တဲ့အယူဆလေးရှိပါတယ်အဲ့တော့မျိုးသမီးတွေဟာတရားဓမ္မအရေးမဆိုထားနဲ့လောကရေးမှလည်းပဲယောက်ျားတွေနဲ့တန်းတူညီတူဆောင်ရွက်နိုင်တဲ့ပုံစံတွေမဟုတ်ဘူးလို့တစ်စင်းနိုင်အယူဆရှိပါတယ်အဲ့တော့ဒီသာသနာထွန်းမှလည်းပဲဒီတရားထူးတရားမြတ်တွေဆိုတာအမျိုးသမီးတွေနဲ့မဆိုင်ဘူးအမျိုးသမီးတွေမရနိုင်တော့ဘူးလို့ဒီလိုလဲအထင်သေးတဲ့ခေတ်ဖြစ်ပါတယ်ဒါဝသတိပြုမိလို့မြတ်စွာဘုရားကအဲ့ဒီမှာမိတွေးတော်ကြီးကိုထီနံဓမ္မပိသမီးရေပါလာဝိမတင်ကတာเจตันเดฐิปาหานัตถังเอฏิญฑัตเตหิโกรมิมีฤดอยีเตบามาไม่ติน้ําเลยเดหลุดาริกะอမျိုးသမီးတွေဘုံမှာအထင်သေးတတ်ကြတယ်เตတရားဓမ္မတွေမရနိုင်ကြဘူးဒီလိုတရားသူတွေဟာအမျိုးသမီးတွေเนี่ยမဆိုင်ကြဘူးလို့အထင်သေးတတ်ကြတယ်အဲ့ဒီလိုအယူဆလွဲနေတဲ့ဘာမှအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေအယူဆရှင်းသွားစေဖို့အတွက်တင်ပြီးဤတော်ကြီးဟာတကူမျိုးမျိုးပြပါအောင်လို့မြတ်စွာဘုရားကတိုက်တွန်းတဲ့စကားလေးကြီးတွေ့ရပါတယ်။အဲ့တော့မြတ်စွာဘုရားကအဲ့ဒီလိုတိုက်တွန်းလိုက်တာနဲ့အသက်120ရှိပြီဖြစ်တဲ့မိတွေးတော်ကြီးကမြတ်စွာဘုရားကိုရှိခိုးဥချပြီးရင်အဘိညာဉ်တွေဝင်စားလိုက်တယ်။
ဇန်ဘိညာဉ်တွေနဲ့ဝင်စားပြီးတော့မှအေဒီဥဒဘိညာဉ်နဲ့ကောင်းကင်ကိုပြန်တက်လိုက်ပါတယ်ပြန်တက်ပြီးတော့ခန္ဓာကိုယ်တစ်ခုတည်းကနေခန္ဓာကိုယ်အများကြီးဖြစ်အောင်လဲအေဒီဥဒဘိညာဉ်နဲ့ဖန်ဆင်းလိုက်ပါတယ်အဲ့ဒီအများကြီးကနေတပါးတည်းဖြစ်အောင်ဖန်ဆင်းတယ်နောက်တစ်ခါပေးတတ်မြင်ခွင်းကနေပျောက်သွားအောင်လဲဖန်ဆင်းတယ်တခါပေးတတ်မြင်ခွင်းတွေကိုပြန်ပေါ်လာအောင်တခါနာယံတစ်ဖက်တောင်တစ်ဖက်ကိုလည်းပဲဖောက်ထွင်းပြီးတော့အဲ့ဒီလိုသွားပြတာဒီတခါမြေပြင်ပေါ်မှာလည်းပဲရေထဲမှာငုပ်သလိုငုပ်ပြတာတွေရေပြင်ပေါ်မှာလည်းပဲမြေကြီးပေါ်မှာသွားသလိုသွားပြတာတွေကောင်းကင်ပေါ်မှာလည်းပဲတင်းပြင်ခွေပြီးတော့ငှက်တွေပြန်သလိုပြန်ဝဲပြတာတွေနောက်ဆုံးเนาะမြင်းပုံတောင်ကြီးကိုထီးရုပ်လုပ်ပြီးတော့မြေကြီးကိုထီးရွက်ပြုတ်ပြီးထီးဆောင်တဲ့ပုံစံနဲ့ကောင်းကင်မှာသွားပြတာတွေတကူအမျိုးမျိုးအမခန်းဖြန့်ဆင်းပြပါလေအဲ့ဒီခါကျမှအဲ့ဒီနားမှာရောက်နေကြတဲ့လူတွေယဟန်နေเนาะနတ်တွေပြင်မာတွေအကုန်လုံးတန်အတော်ဖြစ်ခဲ့ကြတယ်တန်တော်ဖြစ်ပြီးတော့မှထေရီမာကြီးရဲ့တကူဆွမ်းတွေကိုကြီးညိုလို့လည်းမဆုံးကြအဲ့ဒီလိုတကူမျိုးမျိုးပြပြီးတဲ့အခါမှာထေရီမာကြီးကနောက်ဆုံးကောင်းကင်ကနေသက်ဆင်းပြီးတော့ဖခင်ရဲ့ခြေတော်ရင်မှာဥချပြီးတော့သားတော်ဗျာအသက်တရားနေဆဲရှိပြီဖြစ်တဲ့တပည့်တော်ကိုကျွန်တော်ဆိုရင်နော်အဲတိခါတော်မူပါဗျာခွင့်ပြုပါဗျာကျွန်တော်ဆိုရင်တင့်တော်ပါပြီဗျာတရားပရိနိဗ္ဗာန်ဆံွက်ပြုပါဗျာဒီလိုနောက်ဆုံးလျှောက်ထားအဲ့ဒီခါမှာပေးသက်တွေကထေရီမာကြီးရဲ့တကူကိုကြည့်ပြီးတော့ထေရီမာကြီးဒီလိုကြီးကျယ်တဲ့တကူတွေရအောင်ဘလို့ကောင်းမှုတွေများလုပ်ခဲ့လို့ပါလဲလို့မေးမြန်းလျှောက်ထားကြလို့အဲ့ဒီမှာထေရီမာကြီးကသူ့ရဲ့အတိတ်ဘုရုမုဒ္ဒရာမြတ်စွာဘုရားလက်ထက်ကနေဒီဖျားလက်ထက်ထိရောက်တဲ့အဟာတွေကိုဂါထာတွေနဲ့ဟောတယ်အဲ့ဒါကိုဦးဇင်းတို့အပဒံပါဠိတော်မှာဂါထာပေါင်း190လောက်နဲ့မှတ်တမ်းတင်ထားတာရှိပါတယ်အဲ့ဒီလိုတရားဟောပြီးတဲ့အခါမှာအဲ့ဒီထေရီမာကြီးနဲ့အတူပါလာတဲ့ဘေကုဏီမ900ကလည်းပဲမြတ်စွာဘုရားစီမှာနော်ပရိနိဗ္ဗာန်ဆံဖို့ခွင့်တောင်းတဲ့အခါမှာမြတ်စွာဘုရားလည်းပဲအဲ့ဒီထေရီမာ900ကိုတကိုးပြဖို့တိုက်တွန်းလာတဲ့ထေရီမာ900လည်းပဲတကိုးအမျိုးမျိုးပြတကူမျိုးမျိုးပြပြီးမှနောက်ဆုံးသီရိမာကြီးရဲ့ဘေကုဏီမ900ဟေကမြတ်စွာဘုရားစီမှာနောက်ဆုံးခွင့်မှန်တပည့်တော်တို့ပြိဋိဘံဆံဖို့အချိန်ရောက်ပါပြီဖေဟာခွင့်ပြုတော်မူပါဖေဟာလျှောက်တော့အဲ့ဒီမှာမြတ်စွာဘုရားကအေးနော်ဘေကုဏီမတို့တင်တို့ရဲ့ပြိဋိဘံဆံဝင်ရမယ့်အချိန်ကိုတင်တို့ပဲအတိဆုံးဖြစ်ပါလေဆိုပြီးတော့နော်ပြိဋိဘံဆံမာလို့လည်းမပြောဘူးမဆံနဲ့လို့လည်းမပြောဘူးဆံမာလို့ပြောရင်သွားသေးလိုက်လို့ပြောတာနဲ့အတူတူပဲဒေါသမကုန်သေးတဲ့ပုဂ္ဂိုလ်ရဲ့စကားမဆန်သေးနဲ့အုံးလို့ပြောရင်လည်းပဲဒါတဏှာနဲ့ညှိကပ်လို့တဏှာမကုန်သေးတဲ့ပုံကူကြီးရဲ့စကားပါအဲ့တော့တင်တို့အချိန်တင်တို့သိပါလေဘုရားကဒါပဲပြောတာတရားလည်းပဲဦးဇင်းတို့ဘုဒ္ဓတအဖြစ်မှတ်သားစီရပါဒါနဲ့အဲ့ဒီထေရီမာကြီးနဲ့တကွဘေကုဏီမ900မြတ်စွာဘုရားကိုရှိခိုးကြတော့မြတ်စွာဘုရားကလည်းပဲအဲ့ဒီထေရီမာကြီးကိုကြောင်းတိုက်မဟုတ်ဘူးကအဲ့ဒီမောင်ကြောင်းတိုက်ကြီးရဲ့မဟုတ်ဘူးကထိလိုက်ဖို့တော့မူပါတယ်တကမုတ်ရောက်တဲ့အခါမြတ်စွာမိတိတော်ဂေါတမီနဲ့ဘေကုဏီမ900မြတ်စွာဘုရားကိုနောက်ဆုံးကြတော့ပြီးတော့အဲ့ဒီကျောင်းတော်ရဲ့မလမကမ်းမှာဘေကုဏီမှာကျောင်းတိုက်သူတို့နေတဲ့ကျောင်းတိုက်ကိုပြန်ပြီးတော့မှအဲ့ဒီမှာပရိနိဗ္ဗာန်ဆံဖို့အတွက်အစဉ်သင့်ဖြစ်ပါပြီ။အဲ့ဒီချိန်မှာလည်းပဲစောစောကပရိသတ်တွေကမိသေးတော်ကြီးနောက်ကိုလိုက်သွားငိုလို့လည်းမပြီး။အဲ့ဒီခါမှာလည်းပဲနောက်ဆုံးထီရီမာကြီးကနောက်ဆုံးအဲ့ဒီမှာအကြီးဆုံးဒကမရဲ့ခေါင်းကိုကိုင်ပြီးတော့မှနော်အလံပုတ်တာဝိတာဒေနမာရပါတာနုဝတ္တနာအိဋ္ဆံသင်္ခတံတတ္တံဝီယောဂန္တံဆရာစလိန်အဲ့ဒီဂါထာလေးနဲ့နော်တောကငင်းဤတရားလေးဟောပါတယ်ဒီကာထာမှာဥစဉ်တို့လုပ်ငန်းစဉ်တွေတွေ့ရပါလိမ့်မယ်တရားအထုတ်နေတဲ့ပုဂ္ဂိုလ်တွေအတွက်ဒီနေရာမှာလုပ်ငန်းစဉ်တွေတစ်ခုအဲသတိပြုမိပါလိမ့်မယ်အဲ့တော့ထေရီမကြီးကသမီးတို့တဲ့ပင်ပင်ပန်းပန်းမငိုချပါနဲ့တဲ့အဲ့တော့တဘာဝတရားကြီးကိုစဉ်းစားကြည့်လိုက်တဲ့အခါဒီတက်ရှိတတ္တဝါတွေဆိုတာယုံ nant ဓမ္မသင်္ခါရတရားတို့ရဲ့အပေါင်းအစုအမြတ်တာဖြစ်တယ်အဲ့ဒီယုံနာဓမ္မသင်္ခါရတရားတွေဆိုတာလည်းပဲเนาะသင်္ခတံအကြောင်းတရားတွေအများကြီးနဲ့ပေါင်းဆက်ပြုပြင်ထားလို့ဖြစ်လာရတဲ့အကျိုးဆက်ဖြစ်စေမျှတာဖြစ်တယ်။အဲ့တော့အကြောင်းကြောင့်ဖြစ်လာတဲ့ယုတ်ဓမ္မနန္ဓမ္မသင်္ခါရတရားဆိုတာအနိစ္စံမြဲယူထုံးစံမရှိပါဘူးတဲ့။ယုတ်ကိုပဲကြည့်ကြည့်နံကိုပဲကြည့်ကြည့်မြဲတဲ့သဘောတွေ့ရမှာမဟုတ်ပါဘူးတဲ့။သဗ္ဗံဝိယောကန္တံအဲ့ဒီအကြောင်းတရားကြောင့်ဖြစ်လာတဲ့ယုတ်ဓမ္မနန္ဓမ္မသင်္ခါရတရားမှန်သမျှဟာဝိယောဂန္တနောက်ဆုံးကြွေကွင်းရခြင်းပျက်စီးရခြင်းပါပဲအဆုံးတက်ရတာဓမ္မတာပါပဲတဲ့ဆလာဆလံတလတ်လတ်တလှုပ်လှုပ်နဲ့လှုပ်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 နဲ့တုံလို့ဖောက်ပြန်နေတဲ့သဘောတရားတွေမျှတာပါပဲတဲ့အဲ့ဒီဆလာဆလံဆိုတာကတရားအလုပ်လုပ်နေတဲ့ပုံကိုယ်လေးဆိုရင်ကောင်းကောင်းသိပါတယ်ဦးဇင်းတို့လေဒီဆော်ဖျားကြီးကကာယ ानु ပတ္တနာတတိပဋ္ဌာန်ယုတ်ကိုရှုတဲ့အခါယုတ်ထဲကဓာတ်ကြီးလေးပါးတွေကတေဇောဓာတ်ကိုရှုတဲ့အခါဒီခန္ဓာကိုယ်မှာတေဇောဓာတ်တွေဟာတချိန်ချိန်တချိန်ချိန်တချိန်ချိန်နဲ့အဲ့ဒီလိုအမြဲတမ်းဖြစ်ပြပြောင်းလဲနေတာကိုတွေ့ကြပါလိမ့်မယ်တဲ့
အဲ့ဒါဆလားဆလားဆိုတာအဲ့ဒါကိုပြောတာပါတရှင်ရှင်တရှင်ရှင်တလက်လက်တလက်လက်လှုပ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 ်နဲ့အဲ့ဒီလိုမျိုးဖြစ်ပြပြောင်းလဲနေတဲ့သဘောတရားအနိစ္စသဘောတရားကိုထေဒီမာကြီးဒီမှာရှောက်ထားပါဒါကြောင့်အဲ့ဒီဝင်နေကြတဲ့ဒကာဒကာမတွေကိုတောကငြင်းအေးနေတယ်အဲ့ဒီမှာလုပ်ငန်းစဉ်တွေကဒီယုတ်တမဏ္ဍဓမ္မတွေကိုညံနဲ့ကြိလိုက်ရင်ဘယ်ယုတ်တရားဏ္ဍတရားပဲဖြစ်ဖြစ်တဲ့တလှုပ်လှုပ်တလက်လက်ရှင်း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 ယုတ်ခနဲ့ယုတ်ခနဲ့ပေါ်လာယုတ်ခနဲ့ယုတ်ခနဲ့ပေါ်ပြီးပြတ်သွားယုတ်ခနဲ့ယုတ်ခနဲ့ပေါ်လာယုတ်ခနဲ့ယုတ်ခနဲ့ပေါ်ပြီးပြတ်သွားဒီသဘောတရားမျှတာရှိတာပါတဲ့ဒါကြောင့်ဘာမှမြဲတဲ့ຢာတွေမဟုတ်ပါဘူးတို့တောကဖြစ်စီတရားခေါ်တာလည်းပဲဦးဇင်းတို့เนาะခြေဒီမာကြီးရဲ့စကားထဲမှာလုပ်ငန်းစဉ်တွေပါတာဦးလည်းပဲဦးဇင်းတို့သတိပြုကြပါအဲ့တော့အဲ့ဒီလိုခေါ်ပြီးတဲ့နောက်ပိုင်းမှာခြေဒီမာကြီးနဲ့တကွဘေကုဏီမ900ဟာဇန်တမာပတ်7ပါးကိုအစကနေဝင်စားပထမဇန်ကနေဝင်စားနေဝတ္တညာညာညာနာစံတိတခါအဆုံးကနေအစပြန်ဝင်စားအဲ့ဒီလိုနော်အဆုံးရောအဆံရောဝင်စားပြီးတော့နောက်ဆုံးပထမဇန်ကနေသုဒ္ဓဇန်ဝင်စားသုဒ္ဓဇန်ဝင်စားပြီးတဲ့အခါမှာအဲ့ဒီမှာသုတိစိတ်ကြပြီးတော့ပရိနိဗ္ဗာန်စံပရိနိဗ္ဗာန်စံနေဆိုတာဘာလဲဒီပစ္စည်းဝနိဒာတဝစီမီနဲ့မိစာကုံသွားလို့စီမီကြောက်ပြီးငြိမ်းသွားတယ်လို့ပါပဲတဲ့အဲ့တော့ဆိုတာကပရိနိဗ္ဗာန်စံတဲ့ပုဂ္ဂိုလ်ဆိုတာတဏှာရာရောက်သွားတာမဟုတ်ဘူးငြိမ်းသွားတာစီမီနဲ့မိစာကုံတို့ငြိမ်းသွားတဲ့မိတော့ခါတခြားရောက်သွားတာမဟုတ်ဘူးငြိမ်းသွားတဲ့အငြိမ်းတက်နိဗ္ဗာန်ဆိုတာဘာမှမရှိတာလားအဲ့ဒီလိုလည်းမဟုတ်ဘူးတန်တိဒုက္ခအမြဲတမ်းငြိမ်းနေတဲ့အငြိမ်းတက်အဲ့တော့ဒီရဲ့အရတာနဲ့ပတ်သက်လို့အဲ့ဒါကတော့ကိုယ်တိုင်နိဗ္ဗာန်ကိုအာရုံပြုတဲ့အခါမှာသိနိုင်တယ်ဆိုတာနော်စာရီမှာလည်းပါပါတယ်အဲ့တော့ဦးဇင်းတို့ဒီဆရာတော်ဥသောဘနနေတဲ့ဒီတောင်ကြီးမေတ္တာနန္ဒအကြောင်းကိုတောင်ကြီးကဖွားသက်ရှိတရားနှစ်နှစ်ရှိတဲ့အဖွားကြီးဆိုတာမနစ်ကရောက်လာဘူးပါတယ်ရောက်လာဘူးတဲ့ခါဦးစင်းကအဖွားကြီးကိုမေးတယ်ဖွားကြီးနော်တရားသူကတရားတော်တော်လေးအထုတ်ထတာကိုအထုတ်ထတော့သူကတရားသူလျှောက်တဲ့ဇာတ်တွေထဲမှာလည်းပဲတရားအသည့်တွေအများကြီးပါတော့ဦးစင်းကမေးတယ်ဖွားကြီးလို့တရားသူရတယ်ဆိုတာဘယ်လိုမျိုးခေါ်တာလဲပြောပါဦးလို့ပြောတော့သူလည်းတဲ့သူ့အမေကိုရှီတုံးကမေးခဲ့ဘူးလေတဲ့သူတို့အမေကလည်းပဲ90ကျော်တရားနာအထိအသက်ရှိသွားတာအဲ့တော့အမေအမေတရားရရတယ်ဆိုတာဘာမျိုးတော့လို့သူကမေးခဲ့ဘူးတဲ့ဒနုဒန်နဲ့ပေါ့အဲ့ဒီခါမှာအမေကပြောတယ်ငါသမီးတရားရရတယ်ဆိုတာကိုကိုတိုင်းလောက်ကြီးမှသိနိုင်တာတဲ့သူများကိုပြောပြလို့လည်းမလွယ်ဘူးတဲ့အဲ့တော့တရားရသမီးရတဲ့အခါကျရင်သမီးအဲ့တရားရဆိုတာဘယ်လိုတော့ဆိုတာသိပါလိမ့်မယ်တဲ့အဲ့ဒီလိုလေးဖြေခဲ့တယ်လို့သူ့အမေဖြေတဲ့စကားလေးကိုသူကပြန်ပြောတယ်တရားနှစ်နဲ့အဲ့ဒီဗီဒီယိုဖိုင်လေတချို့ဒီမှာကြည်ဘူးကြတဲ့ပုံစံတွေပါပါလိမ့်မယ်အခုဒီမှာအဲ့တော့ခြေဒီမာကြီးရဲ့ပရိနိဗ္ဗာန်စံတာကိုကြည့်လိုက်တော့ပရိနိဗ္ဗာန်စံသွားတယ်ဆိုတာဘယ်လိုဟာမျိုးတုံးဆိုရင်စာထဲမှာဥပမာပေးတာကစီနဲ့မိစာကုံလို့မိတော့လေးငြိမ်းသွားတယ်လို့မျိုးပါပဲအဲ့တော့တဏှာကိုရောက်သွားတာလည်းမဟုတ်ဘူးခန္ဓာတစ်ခုဖြစ်သွားတာလည်းမဟုတ်ဘူးဘုံဗိမာန်နဲ့တည်တံ့သွားနေတာလည်းမဟုတ်ဘူးဒါဆိုရင်ဘာမှမရှိတဲ့ဟာလားတော့အဲ့လိုလည်းမဟုတ်ဘူးငြိမ်းသွားတဲ့အငြိမ်းတက်တန်တိဒုက္ခအဲ့တော့ကိုယ်တိုင်အာထုတ်ကြည့်ရင်ကိုယ်တိုင်မြင်တဲ့အခါသိပါလိမ့်မယ်လို့ပဲဦးဇင်းလည်းပြောပြရစီပေါ့နော်ဒါနဲ့ကြည့်နောက်ဆုံးခြေဒီမာကြီးတွေပြိဋိဘံဆန်သွားပြီပြိဋိဘံဆန်တော့နောက်ဆုံးအဲ့ဒီမှာထူးခြားမှုတွေဖြစ်နောက်ဆုံးလူတွေနဲ့ဒီပြမာတွေတန်ဝေကဂါထာတွေနဲ့တန်ဝေကတွေပွားကြဉာဏ်တွေဖြစ်ကြအဲ့ဒီမှာနောက်ဆုံးမိဒီတော်ကြီးပြိဋိဘံဆန်တဲ့အကြောင်းဖះကိုယ်တိုင်သိပြီးတော့ဖះလည်းပဲအဲ့ဒီမိဒီတော်ကြီးရဲ့သာဝနာကိုမြတ်စွာဘုရားကိုယ်တိုင်ဦးစီးပြီးတော့ကြိုပေးပါတယ်အဲ့တော့မြတ်စွာဘုရားကိုယ်တိုင်ဦးစီးပြီးသင်ကြိုပေးအဲ့တော့စာရဲပေထဲမှာမှတ်တမ်းလေးကဘာတွေ့ရလဲဆိုတော့ဒီမေဒီတော်ကြီးရဲ့ဇာပနာတော့ကြီးကျယ်တဲ့ဇာပနာမရှိဘူးတဲ့ဘာလို့လဲဆိုတော့မေဒီတော်ကြီးရဲ့ဇာပနာမှာမြတ်စွာဘုရားလည်းရှိတယ်ရှင်သာရိပုတ္တရာရှင်မောက္ကလံတို့လည်းရှိတယ်မြတ်စွာဘုရားရဲ့အန္တိမအဂိဇာပနာထက်မေဒီတော်ကြီးရဲ့ဇာပနာဟာပို့ပြီးတော့ဟိုနော်ပြည့်စုံခဲ့တယ်ကြီးကျယ်ခဲ့တယ်လို့ပြောရမလားအဲ့ဒီလိုမှတ်တမ်းလေးရေးထားတာတွေ့တယ်မြတ်စွာဘုရားပြိဋိဘံဆန်တဲ့အချိန်ကျတော့ရှင်သာရိပုတ္တရာတို့လည်းမရှိတော့ဘူးရှင်မောက္ကလံတို့လည်းမရှိတော့ဘူးပေါ့လေဒါမျိုးလေးတွေပြထားတာလည်းတွေ့ပါလေကဲထားပါတော့နောက်ဆုံးမိဒီတော်ကြီးနဲ့တကွာအဲ့ဒီဘေကုဏီမ900ကိုမိသိန်းကျိုးမိသိန်းကျိုးလိုက်တော့အရှင်အာနန္ဒာမိဒီတော်ကြီးရဲ့အယုဒ္ဓတွေကိုကောက်ပြီးတော့မိဒီတော်ကြီးရဲ့တပိတ်ထဲမှာထည့်အဲ့ဒီထည့်ပြီးတော့မှမြတ်စွာဘုရားကိုကတ်တယ်အဲ့ဒီကမှမြတ်စွာဘုရားကအန္တိမအဂိဇာပနအခမ်းအနားမှာအဲ့ဒီမှာရောက်နေတဲ့လူတွေနဲ့ဒီပြမတွေကိုပေးသက်တွေကိုမြတ်စွာဘုရားတရားဟောတာအဲ့တော့နော်မိဒီတော်ကြီးရဲ့အန္တိမဇာပနတရားပေါ့အဲ့ဒီမှာမြတ်စွာဘုရားဟောတဲ့ထဲကကောင်းတို့ချက်လေးတွေကိုထုတ်ပြမယ်ဆိုရင်မြတ်စွာဘုရားကဘာဟောလဲမြဲမြံခိုင်ခံ့ပြီးအနှစ်ရှိတဲ့တစ်ပင်ကြီးတပင်ကနေတဲ့အလွန်စီပင်ဝေဆာနေတဲ့တစ်ကိုင်းကြီးတစ်ကိုင်းဟာမမြဲတဲ့သဘာဝအတိုင်းပဲ့ကျပျက်စီးသလိုမျိုးပဲတဲ့ဒေခုဏီတန်ဃာဆိုတဲ့တစ်ပင်ကြီးကနေမိရိယောဂေါရမီဆိုတဲ့
边西干伊的干，白出表多开了吧呗？哎哟，虽然啊，我讲都啥不那看那里嘛，面上边也见，都呢见通里的苦，哎嘛把对呀来说，把他妈从，桂龙多的不顾的呢，把在比着，不老，但不记得不顾的桂龙多的说的自个，把他妈都面上边表的，就这样，单位干就会表的，到底呀？哎，你单位，土地啊，噶，贵龙岛的不古里也七九十卡五标的，这地啊，噶，单位噶，百五标的。哎，这乌镇路的卡拉个嘛的那边，古博啊的嘛，那些那些，乌镇路羊皮噶啥子，哪一段的卡，不露标啊，蛮来不的，不露好啊，蛮来不的。啊，公路啊的，所以不，这里呢，不是我追你家的，哎，哪一嘛，十卡标啊的，就要开吧的，地啊好啊的，就要开吧的。啊，古的，米六幺高的米也啥不难嘛，年少皮啊，进东的，进城五，进来的卡嘛。咱们那里要这个，乌镇路嘞，标在所在多的，然后的路的建议的补水的嘞，不过的我那边阿边这个，那边这个培养力度标在所在哪里不？哎嘛，乌镇路都有了嘛，他妈从面上片个把门来的，没有搞的么也松小木啊，不老记得嘞。啊，论芝麻的这边这边样的，喏，论西边的嘞，看你的看白出多了，就为的。德古尼当阿说的德边几个呢？米里奥高米说的西边呢？看你这看白出多少？他哈啊，照顾一面多的都跑路收进来吧。我这路爸妈都说呢，学长一表多少就牛皮得了，表现了都也送小木啊，不然那边三多木啊，起码的送小木路表现了皮巴的。哎，到现在比面上边多少个？俺也买了哈，不然那边就比比古老都也有在里边见到的。哎，到哎里路皮边买路俺嘛。俺买了，不然你办三多吧啦，有那边洗了吧啦路，收银那里补水那里，到个不然的话没聊那里，俺妈嘞奶奶哩嘛没洗不嘞，他哈这个股俺儿子也搞呢，他妈打地吧呗，他咯皮啊皮啊，你说皮啊是哪家？给你那里工作比比说咯，他哎哟，他说人第一个俺们旁边嘞，他妈也打地下，不老补水的也搞呢，还有那边对对，他妈的我股对他年他比皮得对。东路哪里，往内哪里，布哪里，没西罗乌斯啦，我这边也啥地方给点了。比如说，比巴表嘞，然后江南都里那边的，没地罗的，没水人家的，没补水人家的，没地罗哈。但是呀，这块干果龙苗多比，布朗金的更多比，一面比罗龙年也多比。哎嘛，当地都看年这个样多比就表了。然后平安果来的表的是啥物事来？那边说了，爸妈没时间没好苦。哎，年这个年也多的，年这路。输了啦吧，然后第二个，我讲喽，第二个不白我，然后面面的不过人家不得的第二个白，毕业面上片个，米里罗有七九的，米里罗也这个个毕业年七八倍的，为啥东班的嘞比中班倍的，啊，毕业七班的嘞比中班倍的，不地当毕业六班的嘞比中班倍的，这个季节的不过七八，他看桂龙岛的不过过七九的，他所以我讲喽，一出要来嘛那边，桂龙岛的不过只要。哎，你就拿一酒米出烟，怪侬那不过那不得的，起酒的是家里表杯那样的啵。你不过啊，米巴里宝妈不如，那当红几个啦，老家宝妈、大人家宝妈、爷爷宝妈，不如当红几个的不过几杯，加接触工地来摆。那把这个松香木，都也怪侬木啊，不如松香多的季节的标签，就这样个接触工标签啵，喏。你看那照片还比较好那个，没看那看了皮包拿的没道理。皮包拉皮的卡的，边人多的说白了，哎，你边人多的没到也拉一下，边要多的说啦，没对上马虎的。哦，我讲了，没接来接进来，给没接来接进来，没到的包拉的，毕业人多的，哎，你没到边要多了，边嘛要多了没好。哦，哎，你没到边要多的了，哦，第六没有，哦，臭多了的，哎呦，哎你。六秒白的，吉利达农会的个六秒比那边强大，亚多的不过的也南亚各地出来那边没西罗巴布，哎着，当地都看人家亚多比出来，他把我引牛马的，哎着，那从面上片个哎里嘛，带着呢，嘎达是嘎嘎的，阿达提巴得着好茶，得提巴茶那高斯拉，巴维德瓦达达不行的，都看当当格里的茶的，哎着，然后贝克维贝达里巴其他些的米都，喏。阿达提巴，然后这多古罗米里罗高头米内的瓜，然后哎，提里马伊里不等于把三大的这叫，然后从阿达提巴阿古西亚苏鲁，古迪亚古贝阿古亚马巴，然
เนาะตรุแลตรุเตียตรุอากูตวาลุนิพพานะฎัตอัญญิงฎัตติยะตวาบีเออจารย์ยึดแต่ปกกูฤแลเวตรุหลูเวอัตตฐิบาโกกูกูอากูโกเตียกูอากูบีณีจะเออโกเตียกูอากูสรบลูโลยามาเลยตติปฐานะโกสระตติปฐานเตียฤกูณะลงทวินมากายานุปัตตนาตติปฐานยุทธิกูณะลงทวินมาเวทนานุปัตตนาตติปฐานเวทนาฤยะဖြစ်သဘောအပြတ်သဘောတွေကိုသိအောင်နှလုံးသွင်းပါစေတ္တနုပัฒနာတတိပဋ္ဌာန်ကိုယ်တဏ္ဍာမှာစိတ်တွေဖြစ်နေတာကိုတတိနဲ့စောင့်ကြည့်ပါဓမ္မနုပัฒနာတတိပဋ္ဌာန်နော်သင်ရဲ့ခန္ဓာနဲ့နော်သင်္ခါရခန္ဓာတို့ရဲ့နော်ဖြစ်ပုံတွေကိုတတိလေးနဲ့ကပ်ပြီးတော့စောင့်ကြည့်ပါအဲ့တော့တတိပဋ္ဌာန်တရား၄ပါးနဲ့ရှုွက်၄မျိုးပေါ်မှာတတိလေးကပ်ပြီးတော့နေကြတဲ့အဲ့ဒါဆိုရင်ဘာဝိတဝတတ္တဘုဇင်ကြီးဘုဇင်ခုနှစ်ပါးပွားပြီးသားဖြစ်လိမ့်မယ်တတိတန်ဘုဇင်တတိအား၄ကောင်းလာမယ်ဓမ္မဝိစီယတံဖို့စဉ်ဖြစ်ပျက်ဒီမြင်လာတဲ့ဉာဏ်အားတွေကောင်းလာမယ်။နောက်တစ်ခါဝိရိယတံဖို့စဉ်ဒီဖြစ်ပျက်တွေကိုတတိလေးကပ်ပြီးတော့ကြိုးစားပြီးမှတ်တဲ့ဝိရိယအားတွေကောင်းလာလိမ့်မယ်။ဒီလိုကာရကဖို့စဉ်၃ပါးထင်ရှားလာလိမ့်မယ်တဲ့။တတိတံဖို့စဉ်ဓမ္မဝိစီယတံဖို့စဉ်ဝိရိယတံဖို့စဉ်အဲ့ဒီကာရကဖို့စဉ်၃ပါးနဲ့အလုတ်လုတ်ပြီးဟိတ်ဆိုရင်ပီတိတံဖို့စဉ်ပတ္တတိတံဖို့စဉ်တမာတိတံဖို့စဉ်ဥပိ္ပခာတံဖို့စဉ်ဆိုတဲ့အကျိုးဘုဇင်၄ပါးလည်းပဲထင်လာလိမ့်မယ်တဲ့အဲ့ဒီလိုဘုဇင်၇ပါးစုံအောင်ပွားနိုင်ပြီဆိုရင်ဒုက္ခတန်တန်ဂရိတ္တထဒုက္ခတွေအကုန်လုံးငြိမ်းပါလိမ့်မယ်လို့မိတိတော်ဂေါတမီရဲ့အန္တိမအဂိသာဗနာအခန်းထဲမှာမြတ်စွာဘုရားဤကဲ့သို့တရားဟောတော်မူပြီးဇာဗနာဘွဲကိုအဆုံးသတ်တော်မူခဲ့ပါလေဒါကြောင့်ဒီနေ့အားလုံးသောတင်နန်းသူတင်နန်းသားတွေအနေနဲ့မိတိတော်ဂေါတမီရဲ့ဘဝဖြစ်စဉ်ကိုပြန်ပြီးတော့သုံးသပ်ပြီးကိုယ်ဘဝအတွက်နော်သင်္ကန်းစာယူစရာတွေအားကျစရာတွေကိုပြန်လည်သုံးသပ်လိုက်မယ်ဆိုရင်မိတိတော်ကြီးဟာအသက်90ကျော်မှတရားနဲ့တွေ့ရတာပါအသက်95နှစ်မှနော်ခြေဒီမာကြီးဖြစ်ရတာပါဒါကြောင့်တရားနဲ့ပတ်သက်ရင်ဦးဇင်းတို့အသက်ကြီးတာတွေနေတာတွေမဆိုင်ပါဘူးကိုတတ်နိုင်သလောက်မြတ်စွာဘုရားဟောတဲ့အတိုင်းအတ္တဒီပါကိုအားကိုကိုတဲ့အနေနဲ့တတိလေးတတ်နိုင်သလောက်စိုက်ပြီးတော့တတိပဌံတရားတွေပွားနေဖို့ပါပဲတတိပဌံတရားပွားတဲ့အလေးချင်ရရင်ဘုဇင်တရားတွေချင်လာပါလိမ့်မယ်ဘုဇင်တရားတွေထင်လာတဲ့တနေ့နောက်ဆုံးသေခါနည်းအချိန်တော့ကတ်ပြီးတော့တရားသူတရားမြတ်တွေရနိုင်ပါလိမ့်မယ်။ဒါကြောင့်ထေရီမာကြီးတော်မှာနော်အသက်အရွယ်ကြီးရင်တဲ့အချိန်မှာကြိုးစားသွားတယ်လို့အဲ့တော့ထေရီမာကြီးရဲ့ဘဝဖြစ်စဉ်ကိုပြန်ကြည့်လိုက်တဲ့အခါနန်းတော်ထဲမှာနေခြင်းဖြင့်လိုချင်တဲ့လောကအထွတ်ထိပ်ချမ်းသာမရှိဘူးဆိုတာသိပြီးတော့မှဒီ90-95နှစ်အရွယ်မှာတရားကိုရှာခဲ့တယ်။အဲ့တော့ဦးဇင်းတို့အမြင့်ဆုံးချမ်းသာဟုဒီဘဝထဲမှာမရှိဓမ္မနေပဲမှာသာရှိလို့ဒီဟာကိုလည်းပဲနော်ပို့ပြီးတော့ခိုင်နေအောင်ခိုင်နေတဲ့ခိုင်နေအောင်နော်နှလုံးသွင်းပြီးတော့တရားအားတွေကောင်းအောင်ကျင့်ကြံပွားများကြိုးစားအားထုတ်နိုင်ကြပါစေတတိတမာတိပညာအားတွေလည်းပဲနော်ကြီးပွားအောင်ကျင့်ကြံကြိုးစားကိုပွားများအားထုတ်နိုင်ကြပါစေထိုကဲ့သို့အားထုတ်နိုင်ကြသဖြင့်ထီဒီမာကြီးကဲ့သို့နော်ဘုဇင်တရားခုနှစ်ပါးပြည့်တဲ့အချိန်ခါကာလမှာထီဒီမာကြီးကဲ့သို့ဒုက္ခတွေကုန်ဆုံးရာဖြစ်တဲ့တန်တိဒုက္ခနိဗ္ဗာန်တတ်ကိုကိုစီကိုစီတင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေကုန်သတည်း။အာသူအာ